Oh, tu kan Yesus, Robu Yesus di mari. Siu sa bono, tiap kene Yesus aku cuman cini tu bono, wini yang ikut Yesus sa soga. Cuma aku tak wong bi dekam bono, cuma le Yesus di samping wong kan tu bodo biro, di sisi cini mari, pawai cini cipari. Lungger pakai bono, kepa ujian ada cini lila cini dua tunggu, lungger pakai sister di ukan ibiro, ngawinga cini tiap sesi apa le. ตัววิงาตัวบาร์เร่ไอ้มาสูสีอิสุยเย่สูสันจิมปุ่งตระเช่ากุลีตัวสิสินาพิบาร์เร่ลูกไอ้ขามาโยต้าหาสูสีตุยอัตตามาตุ้ยจงขันสายาเร่ยาริโกตัวที่ขันจิอาพิลกาวยามพิญญาอาพิลกาวอัตตาเย่ทิ้งชมูเอามาบ่อนอตัวลีโยต้าหาพิอาคเนี่ยทารายูเจเน่ทารายูเจตตามกาวตุยเย่ยิ่งกุมยาหูเลลีที่สาวปีตัวลีตอนนั้นตัวนี้สิ่งวิงาไปเกิดอะไรไปเลยลูกคือพ่อแม่เราจะมาวิงาเจ็ดยาที่สักกูบ้านอ๋อยินเจ็ดชิ้นยินเจ็ดตัวอิสุยตัวสังเกตปุ่งตรงนั้นคนนี้จะมาวิงามาไปเลยลูกไอ้เท่ามาบ้านอ๋อคือตัวเย่ปุ่งสังเกตเจ็ดจอดตะกูมาตั้งแต่ทาร์เรชันเด็กกูเลยปูบีโร่สิ่งเช่นซ่าลีลาสิ่งเช่นซ่าปุ่งยาลีลาลูกอาจารย์กูเลยสายดูกะพอจะทาร์เรตัวเจ้าจะมารู้บ้านอ๋อไอ้ที่ประมาณเช็คการจีมาบ้านอ๋อคือตัวดีเลยน้องได้ยาตัวอิสุยทันตัวตุ้ยชิมยาขันยาจีนปงกูพันยาจีนส่วนกางเส้นเนปโนพบยาทาราตุยาบาร์เรลไอ้คำมาโยต้าสัตตมุอาลุงกูตัวจอลุงกิโรเจตินเนชิมยาเด็กคำมาโยต้าหาตุกูรันเดตุชิมยาชิมขันยาจีนเนโนตุ้ยนิโกมยาโกลีตัวภาษาโนนิโกมยาทันตัวพันยาเกเรโนไอ้คำมาไอ้นี่ยามาสัตตมุเนปเตบิโรโยต้าหาตุ้ยนิโกมยาโกลีตัวအချင်းချင်းမို့လို့သူကစန္ဒစစ်စစ်ခဲ့တယ်ဆိုတာသိရတယ်ပေါ့နော်ဒီအီဂျစ်ပြည်ကိုအီဂျစ်ပြည်ကိုရောက်လာတဲ့နော်ခန္ဓာပြည်ကနေအီဂျစ်ပြည်ကိုရောက်လာတဲ့ပေါ့နော်သူ့ရဲ့ညီကိုတွေကိုသူကမြင်လိုက်တာနဲ့သိပြီးသားဖြစ်တယ်အဲ့ဒီခါမှာပေါ့နော်မင်းတို့ကတရှုံအနေနဲ့ရောက်လာတာပဲဆိုပြီးတော့လေတရှုံအနေနဲ့ရောက်လာတယ်ပဲဆိုပြီးတော့လေဟိုစားပေါ့သုံးချိန်တက်အောင်လေစစ်ဆေးမှုကိုပြုခဲ့တယ်ပေါ့နော်အဲ့ဒီခါမှာနော်ယောသတ်ရဲ့အသက်တာမှာလေသူ့ရဲ့အညီကိုတူသူအချင်းချင်းစစ်ဆေးခဲ့သလိုယောသတ်ရဲ့အသက်တာမှာလေဘုရားသခင်ရဲ့အချင်းချင်းစံသက်စစ်ဆေးခြင်းကိုသူ့ရဲ့အသက်တာမှာလေကြုံတွေ့ရတာဖြစ်ပါတယ်လို့ထွန်းဒီတူပဲပေါ့နော်ကျမတို့ရဲ့အသက်တာမှာလေပေါ့နော်ကျမတို့အသက်တာမှာလေပေါ့နော်ဒီရှီဆောင်သိမ်းဆဲခြင်းမတိုင်မီပါပေါ့နော်အောင်မြင်ဆုံးအောင်မြင်တဲ့သူကြီးဖြစ်ဖို့တဲ့အဲဘုရားသခင်နဲ့လေကျမတို့လည်းစံသက်မှုစစ်ဆေးမှုတွေကရှိနေမှာပဲပေါ့နော်ရှိနေစေပဲဖြစ်မှာပဲဆိုတာလေကျမတို့အဲခံစားရတယ်ပေါ့နော်ဒါကြောင့်မလို့ကျမတို့ကရွှေကောင်းမကောင်းကိုပေါ့နော်မင်းနဲ့စစ်တူပဲနော်ကျမတို့ဒီလိုလေလေထာဝရအနာကကာလမှာလေချိမြောက်ချင်းခံရဖို့ရန်အတွက်ဖရာရဲ့ဘုံကိုထင်ရှားဖို့ရန်အတွက်စံသက်စစ်စီခြင်းနဲ့ယူသက်တာမှာလေရှိနေမှာဖြစ်တယ်ဆိုတာလေကိုလေသိရှိနားလည်ခံစားရတယ်ပေါ့နော်ဒါကြောင့်မို့တင့်လုံမှန်ကန်တဲ့အချိန်မှာနော်ကျမတို့အဲ့ဒီစံတတ်မှုကိုအဆုံးစံတတ်မှုကဖျားသခင်ရလေသူအချိန်နဲ့သူအဆုံးတတ်မှာဖြစ်ပါတယ်လို့တော့နော်ဒါမို့တန်ရှင်းသူအလုံးကိုချီဆောင်ပြတဲ့အခါမှာဆိုလို့ရှိရင်တရားပြင်ပေါ်မှာလေခရစ်တော်ရဲ့တရားပြင်ရှိဖို့လေကျမတို့အလုပ်အတွက်စစ်ဆေးရောက်လာမှာဖြစ်တယ်ပြီးတဲ့အခါမှာကောင်းကံခရစ်တော်ဟာဆိုလို့ရှိရင်အောင်မြင်သောသူများနော်တန်ရှင်းသူများနဲ့နော်ထွက်ပေါ်လာပြီးတော့နော်ကြံ့ကျွင်းတဲ့ history များကိုလေhistory များကိုနော်အစ်စရီများဟာလေကိုရော့ကိုလေမြင်တွေ့ကြမှာဖြစ်တယ်ပေါ့နော်အဲ့ဒီအချိန်မှာသူတို့ဟာဆိုရှင်နာဇရက်မြို့သားယေရှုဖြစ်တယ်ဆိုတော့ကိုလေသူတို့မှတ်မိကြမှာဖြစ်တယ်ပေါ့နော်အဲ့ဒီခါမှာလေသူတို့ကိုရော့ဟာလေအားလုံးရဲ့သခင်ဖြစ်တယ်ဆိုတော့ကိုလေသူတို့ကလေကိုရော့ဟာအားလုံးရဲ့သခင်ဖြစ်တယ်ပလင်တော်ကိုတကယ်ပဲချီးမြှောက်ခံရတဲ့အရှင်ဖြစ်ပါလားဆိုပြီးတော့လေသူတို့ကလေသတိရကြသတိရပြီးတော့ဒီချီးမွမ်းကြမဖြစ်ပါလေလို့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဗျာဒိတ်ချံအခန်းကြီး1ငယ်ခုနှစ်မှာလေဖော်ပြထားတာကိုတွေ့ရတယ်ကြည့်ရှုလို့မိုးတိမ်နေတဲ့ကွာကြွလာတော်မူသောသူသည်ကိုရောကိုထုတ်ဖောက်သောသူတို့နှင့်ရှိသမျှသောသူတို့သည်ကိုရောကိုရှုမြင်ကြရကြလိမ့်မယ်ဆိုပြီးတော့လေဖော်ပြထားတာကိုတွေ့ရပါတယ်သူတို့ဟာလေသူတို့ထုတ်ဖောက်ခဲ့တဲ့နော်ဒီသူဟာဆိုလို့ရှိရင်ကယ်တင်ရှင်မေရှိယဖြစ်တယ်ဆိုတော့ကိုသူတို့သိရှိတဲ့အခါမှာလေအဲ့ဒီကျူရီဟာဆိုရှင်နောင်တရပြီးတော့ history တွေဟာတစ်ချိန်တည်းနဲ့ပေါ့နော်သူကလေနောင်တရပြီးပြောင်းလဲကြမှာဖြစ်တယ်ဆိုတော့ကိုလေနားလေရတယ်ပေါ့နော်ဒါတော့ပေါ့နော်ထေရှားစွာကိုတော်ကနော်ထေရှားစွာဖော်ပြခြင်းပဲဖြစ်တယ်ပေါ့နော်အဲ့လိုပဲပေါ့နော်ကျမတို့ယောသတ်ဟာသူ့ရဲ့ညီအကိုများကိုသူကိုယ်တိုင်လေဖွင့်ပြတဲ့အခါမှာနော်ခုနဖတ်ခဲ့တဲ့ကျမ်းပိုက်ပေါ့နော်ကပ္ပဦးချာအခန်းကြီး45အငယ်10မှာလေတို့ဖြစ်၍တဲ့သင်တို့သည်ကျွန်ုပ်ကိုဤရတုစေလွတ်တာမဟုတ်ဘူးတဲ့ဘုရားသခင်ကစေလွတ်တာဖြစ်တယ်တဲ့ကျွန်ုပ်ကိုတဲ့ဘုရားသခင်အဖာရောဘုရင်အရာမှာလကောင်းနန်းတော်အုပ်အရာမှာလကောင်းနော်အစ်ချစ်ပြည်လုံးအုပ်စိုးသောသခင်အရာမှာလကောင်းခန့်ထားတော်မူပြီလို့သူကသူ့ရဲ့ညီကိုလေဖွင့်ပြလိုက်တဲ့အခါမှာလေယောသတ်ကိုလေသူတို့
ကလေးအော်သွားတယ်အဲ့ခါမှလေသူတို့ရဲ့အတိတ်ကဆွန်းညစ်စွာတော့ပြုတ်မှုခဲ့တဲ့အရာတွေကိုလေသူတို့ကလေတတိယပြီးတော့လေတုံလို့သွားတာတုံလို့သွားကြတာပေါ့နော်တုံလို့သွားကြတာဖြစ်ပါတယ်မနော်အဲ့လိုဘလို့ပဲဖြစ်စီပေါ့နော်ယောသဟာသူကိုယ်တိုင်ကိုသူတို့အားနော်သူကိုယ်တိုင်ကိုသူတို့အားဖွင့်ပြတယ်ပေါ့နော်ဖွင့်ပြခြင်းအဖြစ်ပေါ့နော်ဘာဖြစ်လဲဆိုရှင်အဲ့ဒီဂျီဆိုရဲ့အကြောင်းအရာလုံးလုံးဖြစ်တယ်ဆိုတော့လေနားလေရတယ်ပေါ့နော်သူရဲ့လုဆောင်ခြင်းဟာလေသူရဲ့လုဆောင်ခြင်းကတော့ဘာတစ်ခုမှမပါဘူးပေါ့နော်သူဒီလိုချင်းမြောက်ခံခြင်းဟာအဲ့ဥစားပေါ့နော်အဲဘာရောပြင်ရဲ့ချင်းမြောက်ခြင်းခံခြင်းသူရဲ့လုဆောင်မှုကြိုးစားမှုဘာတစ်ခုမှမပါဘူးအဲ့ဂျီဆိုတော့အရာလုံးလုံးဖြစ်တယ်ဆိုတော့ကိုနားလေရတယ်ဒါမို့ဖျားသခင်ရဲ့ဂျေဆုပြုချင်းမြောက်ခြင်းကိုရောတက်ခါခံစားရတာဖြစ်ပါတယ်လို့သူနည်းတူပဲပေါ့နော်ကျမတို့ရဲ့အဲ့ဒီအကြောင်းအရာအားဖြင့်ပေါ့နော်ခရစ်တော်ဟာလေကြံ့ကျင်းတဲ့အစ္စရေလကိုလေကိုရတိုင်ဖွင့်ပြမှာဖြစ်တယ်တိကျမှန်ကန်သောအချိန်မှာခရစ်တော်ကသူသည်ချင်းမြောက်ခံရပြီးတော့ဆက်ကြောက်လာ၌နော်ကိုရထက်အမြင့်ဆုံးသောသူမရှိဘူးဆိုတာကိုလေသူကဖွင့်ပြမှာဖြစ်ပါတယ်လို့နော်ကျမတို့အင်္ဂါဝေနေ့ကလေသူတခင်ကိုပေါ့နော်ယခုထက်ကပေါ့နော်ကျမတို့ကအသက်ရှင်နေမှာပဲနော်အခရစ်တော်ဟာဆက်ကြောက်လာရဲ့ရှင်သခင်ဖြစ်တယ်နော်ကိုရောကကျမတို့ရဲ့နော်စိတ်နှုတ်ထဲမှာအသက်မရှိရင်ကျမတို့ရဲ့အသက်ဓာတ်ထဲမှာကိုရောမပိုင်ရင်အချင်းကြီးပဲဖြစ်ကြောင်းပေါ့နော်နေ့ရက်အစဉ်တိုင်းနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းပေါ့နော်သူသခင်သူသခင်သာလေဘဝမှာလေအလိုအဆုံဖြစ်တယ်လို့ကျမတို့ကလေဝန်ခံခြင်းနေတူကျမတို့ရဲ့ဘဝအသက်တာမှာသူသခင်ကျမတို့ရဲ့အသက်ဖြစ်တယ်အလင်းဖြစ်တယ်ဆိုတာကိုလေခွင့်ပြတိခွင့်ရခြင်းဟာလေဂျေဆူရဲ့အကြောင်းအရာအလုံးစုံဖြစ်တယ်ဂျေဆူရဲ့အကြောင်းအရာလုံးလုံးဖြစ်တယ်ဆိုတာကိုခံစားရပါတယ်လို့ဒါကြောင့်မို့ပေါ့နော်ဝမ်းမြောက်စရာဖြစ်တယ်အနာဂတ်တိုးသခင်ယေရှုခရစ်ကိုဂျေဆူတင်ပါတယ်ပေါ့နော်နောက်ဘက်ခက်ခွေးမှာလေဒီအချက်ကတော့အစ္စရေဟာတဲ့ခရစ်တော်ရဲ့အုပ်စိုးခြင်းဤမှု့လျော်ဝမ်းမြောက်ခြင်းမှာပါဝင်ခြင်းပေါ့နော်အဲ့ဒီအချက်ကလေးပေါ့နော်အဲ့တော့ခရစ်တော်ဟာတဲ့သူကိုယ်တိုင်ကြံ့ကျင်းတဲ့အစ္စရေတို့ကိုဖွင့်ပြပြီးတဲ့နောက်မှာတဲ့မိလီနီကာလအနှစ်ထောင်အုပ်စိုးခြင်းကိုအစပြုမှာဖြစ်တယ်လို့ဖော်ပြထားပါတယ်နော်။ယောသရဲ့ညီကိုတွေဟာယောသရဲ့အုပ်စိုးမှုအောက်မှာမွေးလို့ဝမ်းမြောက်စွာပါဝင်တယ်လို့ပဲပေါ့နော်။မိလီနီကာလအတွင်းမှာလေဂျူးတွေဟာလေခရစ်တော်ရဲ့အုပ်စိုးမှုမှာလေသူတို့ကလေမွေးလို့ဝမ်းမြောက်စွာပါဝင်လာမှာဖြစ်တယ်ဆိုတာကိုလေပါဝင်လိမ့်မယ်ဆိုတာလေနားလည်သိရှိရတယ်ပေါ့နော်။အဲ့ချာနဲ့ပတ်သက်ပြီးတော့ကဘာဦး55အငယ်78မှာလေကဘာဦး55အငယ်78မှာလေဗျောထားလေဆိုရှင်ကဘာဦး55ကဘာဦး55အငယ်78မှာ78မှာလေသင်တို့ကဘာဦး55အငယ်78မှာလေဘာပြောထားလဲဆိုရင်သင်တို့အဖနဲ့အိမ်သူသင်တို့အဖနဲ့အိမ်သူအိမ်သားများတို့ကိုယူ၍ကျွန်ုပ်ထံသို့လာကြတော့အဂုတ်တူပြည်စည်းစိမ်ကိုငါပေး၍သင်တို့ဒီမြေဩဇာကိုစားရချလိမ့်မည်ပေါ့နော်အဲ့ဒါလေဝါဟု55အငယ်78မှာအဲ့လိုပေါ့နော်ဖော်ပြထားတာကိုတွေ့ရတယ်ပေါ့နော်ဒီကူကတော့ကဘာဥ52ခုနဲ့အငယ်4ကနေပြီးတော့6ပါလေကဘာဥ52ခုနဲ့အငယ်4ကနေ6ပါလေခန္ဓာပြည်နဲ့အလွန်အစခေါင်းပါ၍တိုးနွားချက်စားစရာမရှိသောကြောင့်ကိုရော့ကျွန်တို့ဒီပြည်တော်၌တဲခုခြင်းကလာကြပါ၏တို့ဖြစ်၍ကိုရော့ဤကျွန်တို့ဒီကိုရှင်ပြည်၌နေရမည်အကြောင်းအခွင့်ပေးတော်မူပါဟု၍၎င်းလျှောက်ကြ၏ဖာရောမင်းကလည်းတင်းအဖနှင့်အကိုတို့သည်တင့်ထန်သို့ရောက်လာကြသည်ဖြစ်၍အဂုတုပြည်သည်တင့်ရှိမှရှိ၏တင်းဤအဖနှင့်တင်းဤအကိုတို့တင်းဤအဖနှင့်တင်းဤအကိုတို့ကိုအကောင်းဆုံးသောအရာကိုရှင်ပြည်၌နေရာချထားတော့သူတို့သည်အစွမ်းတက်သည့်ရှိသောသူအချို့တို့ကိုတွေ့လျင်ငါဤတိုးအုပ်အရာ၌ခံထားလောဟုယောသာအာမိန်တော်မူ၏ဆိုပြီးတော့လေဖော်ပြထားကိုတွေ့ရဖော်ပြထားတာကိုလေတွေ့ရတယ်ပေါ့နော်အဲကြောင့်မို့ယောသတ်ရဲ့ညီအကိုများဟာဆိုလို့ရှိရင်အီဂျစ်ပြည်မှာပေါ့နော်သူတို့ဟာလေအကောင်းဆုံးသောဝေစုကိုလေသူတို့ဟာလေဝမ်းမြောက်ကြတာဖြစ်တယ်ပေါ့နော်သူတို့ဟာတကယ်ဘဂေါ်ရှင်ရဲ့ဆိုရင်အထမကောင်းတဲ့နေရာဖြစ်တယ်ပေါ့နော်ဒီနေရာမှာသူတို့ဟာဝမ်းမြောက်စွာနဲ့သူတို့ဟာလေကောင်းကောင်းမွန်မွန်နေထိုင်ရကြတယ်ပေါ့နော်အဲ့လိုပဲပေါ့နော်ဒီနေ့ကျွန်တော်တို့ကမိလီနီကာလမှာလေမိလီနီကာလမှာလေဂျူးတွေဟာလေမြေကြီးပေါ်မှာရှိတဲ့အကောင်းဆုံးသောအရာများကိုလေဝမ်းမြောက်မဲ့အကြောင်းကိုလေပုံဆောင်ထားခြင်းပဲဖြစ်ပါတယ်လို့နော်အဲ့ဒီခါမှာအဲ့အကြောင်းအရာနဲ့ပတ်သက်ပြီးဇာခရီးအခန်းကြီး16အငယ်16ကနေပြီးတော့19မှာလေဖော်ပြထားတာကိုတွေ့ရတယ်ပေါ့နော်ဇာခရီးအခန်းကြီး
တခရိခိုင်းဆက်လေးအငယ်16 19မှာလည်းပြောလေဆိုရှင်ယူရိရှင်မျိုးကိုတိုက်လာသောမျိုးအပေါင်းတို့ကိုကြံ့ကျွန်းသမျှသောသူတို့သည်ကောင်းကင်ဘုရားရှင်ထာဝရဖျားဒီဟုသောဖျားရှင်ဘုရင်ကိုကိုးကွယ်၍တကယ်နေခံရတကယ်နေပွဲခံအံ့သောငါမျိုးတော်တို့နှစ်တိုင်းအစဉ်တက်လာကြလိမ့်မည်။ကောင်းကင်ဘုရားရှင်ထာဝရဖျားဟုသောဖျားရှင်ကိုအရှင်ဘုရင်ကိုကိုးကွယ်အံ့သောငါမျိုးတော်တို့တက်၍မလာသောမြေကြီးသားအဆွေအမျိုးရှိသမျှအပေါင်းတို့သည်အပေါင်းတို့အပေါ်သို့မိုးမရွာမိုးမရွာအေကုတ်တုအပြည်သားအမျိုးသားအေကုတ်တုပြည်အမျိုးအေကုတ်တုပြည်သားအဆွေအမျိုးသည်မတက်မလာရင်မိုးမရွာပဲနေသဖြင့်တကယ်နေပွဲခံအံ့သောငါတက်၍မလာသောလူမျိုးတို့၌ထာဝရဖျားပေးတော်မူသောဘေးဒဏ်သည်ထိုသူတို့၌ထိလိမ့်မည်တဲ့နော်ဒီရာလေးရလေပေါ့နော်ကျမတို့အသက်တာမှာပေါ့နော်ဆင်ရှင်ဆရာဖြစ်စီပါတယ်လို့ဘာကြောင့်လဲဆိုရှင်အင်းတို့နော်ဒီအစ်ကြီးလူမျိုးများနဲ့အခြားသောလူမျိုးတွေဟာလေယေရုရှလင်မြို့ကိုလေသခင်ဖျားရဲ့ထံတော်သို့ပူဇော်တကာများကိုယူဆောင်လာမှာယူဆောင်ပြီးတော့လေအမှဖြစ်တယ်ဆိုတော့ကိုတွေ့ရတယ်ပေါ့နော်အဲ့နှစ်ထောင်ကာလမှာပေါ့နော်အဲ့ခါမှာသခင်ဖျားအတွက်ပူဇော်တကာများနဲ့နော်ဒီယေရုရှလင်မြို့တို့လေမတက်တဲ့လူရမှန်မြန်ဟာလေသူသူတို့မြေပေါ်မှာလေမိုးကိုမရွာစေဘူးဆက်တံပေးခြင်းပေါ့နော်မိုးကိုမရွာဘူးပေါ့နော်ဆုံးမချင်ခံရမယ်ဒီလူမျိုးများဟာဖျားခင်နဲ့တလုံးတဝါရှိတဲ့အတွက်ကြောင့်နော်ကိုရောထံသို့ပူဇော်သောမြေတိအရာမစုလေသူတို့ရဲ့ဝေစုနဲ့ဝမ်းမြောက်ခြင်းဖြစ်နေမယ်ဆိုတော့ဝမ်းမြောက်ခြင်းဖြစ်တယ်ပေါ့နော်ဒါမို့ဓမ္မဟောင်းကျမ်းအရာဆိုလို့ရှင်ဖျားခင်ပူဇော်တဲ့အရာဟာတဲ့ယေပရဟိများရဲ့ဝိစုဖြစ်တယ်ဆိုတော့ကိုလေနားလေရတယ်ပေါ့နော်အဲ့တော့ဖျားသခင်ကိုပူဇော်တဲ့ရာယေပရဟိတီအတွက်ဖြစ်တယ်ပေါ့နော်အထူးနည်းပေါ့နော်အနှစ်ထောင်ကာလအတွင်းမှာဖျားသခင်ထံသို့ပူဇော်သောအရာဟာဂျူးများရဲ့ဝိစုဖြစ်လိမ့်မယ်ဆိုတာဖော်ပြထားပြီးတော့လေအဲသူတို့ဟာလေအထူးသဖြင့်ယေပရဟိများအဖြစ်ပေါ့နော်အဲအဲ့ဒီဂျူးတွေကလေယေပရဟိများအဖြစ်အစ်ကြီးလူများဖြစ်တဲ့နော်မြေကြီးပေါ်မှာရှိတဲ့နော်မြေကြီးပေါ်မှာရှိတဲ့လူများကိုလေဖျားခင်ကိုကိုးကွယ်ဖို့နီလန်းကိုလေသူတို့ကညွန်ကြားมาဖြစ်တယ်ဆိုတော့လေဖော်ပြထားတယ်ပေါ့เนาะအဲ့ဒီခေတ်ကာလမှာအစ်ဂျစ်လူမျိုးများဟာဆိုရှင်အစ်ဇရူတို့နဲ့ဆက်ဆံဖြစ်ရှင်းတဲ့နီလန်းအတိုင်းမိလီနီကာလမှာလေများစွာသောအစ်ဂျစ်လူမျိုးများဟာလေနောင်တရကြมาဖြစ်တယ်ဆိုတော့လေအဲယုံကြည်ပါတယ်လို့စာရေးသူကလေအဲ့လိုသူ့ရဲ့ပေါ့เนาะဥစားပေါ့သူ့ရဲ့ဥစားပေါ့အတွေ့ပေါ့နော်သူရဲ့သူစင်ကြင်မိတဲ့အရာကိုလေဖော်ပြထားပါတယ်ဒါကြောင့်မို့အဲနော်စာရေးသူရဲ့နဲ့ဒီညှိုးလင်းချက်သဘောထားလေးတွေကိုအညာမှာကျွန်တော်တို့သိရှိနားလည်ထားတာကိုလေသိရှိနားလည်ရတယ်ပေါ့နော်သိရှိနားလည်ရပါတယ်လို့အဲ့ဒီအသက်အကြောင်းအရာနဲ့ပတ်သက်ပြီးတော့လေဟိုစာရေးကျွန်တော်တို့စကားအချုပ်ကိုလေတစ်ဖန်ပြန်ပြီးတော့စာကျွန်တော်တို့စင်ကြင်မယ်ဆိုရှင်ဗတ်တိရလေဆိုတော့အဲ့တဲ့အကြောင်းအရာနဲ့ဆက်လင်းပြီးတော့လေစကားချုပ်ကိုနောက်တစ်ခါလေကျမတို့ကလေပြန်ပြီးတော့လေ့လာတဲ့အခါမှာကဘာဦးကျန်းဆက်တော်မှာရှိတဲ့အရာအားလုံးဒီဘက်ဟာလေမျိုးစင်များဖြစ်ကြောင်းလေပြတိရဖို့ဖြစ်တယ်လို့ဖော်ပြထားပါတယ်ပေါ့နော်အဲ့ခါမှာကျမတို့ဂလာတိအခန်းကြီး3အငယ်29မှာလေခရစ်တော်နဲ့ဆက်ဆိုင်ရင်းနဲ့အာဗြဟံ၏အမျိုးနွယ်ပင်ဖြစ်၍ပြတိတော်အတိုင်းအမွေခံ၏အရာ၌တည်ကြ၏လို့ဒီဂလာတိ39မှာဖော်ပြထားတဲ့အတွက်ဟူကောင်းတည်းဟူသောခရစ်တော်ရဲ့အုပ်စုအော်မှာရှိတဲ့နော်ကိုခန္ဓာတော်တည်းဟူသောအသင်းတော်ရဲ့အသက်တာထက်မှာရှိတဲ့ယုံကြည်သူအင်ကာဝင်များဟာလည်းမျိုးစစ်များဖြစ်တယ်ပေါ့နော်မျိုးစစ်များဖြစ်တယ်ဝါများဖို့ဖြစ်တယ်ပေါ့နော်ဂရိတော်အတိုင်းအမွေခံ၏အရာမှာတည်ကြတယ်ပေါ့နော်ဒါကြောင့်အာဗြဟံရဲ့ကျမတို့တွေကလည်းလေတည်ကြတဲ့အတွက်ကြောင့်လေအာဗြဟံရဲ့သားများဖြစ်ကြတဲ့အတွက်ကြောင့်လေဂျေဇုကိုချီးမွမ်းရမှာဖြစ်ပါတယ်လို့နော်ဒီကျမတို့ကလည်းယေရှုခရစ်ကိုယုံကြည်တဲ့အခါမှာအာဗြဟံရဲ့အမျိုးအနွယ်ဖြစ်ရတော့ဒီသာမကအာဗြဟံရဲ့သားဖြစ်တယ်ပေါ့နော်ကျမတို့အဲ့လိုချီးမြှင့်ထားတာဖြစ်တဲ့ကြောင့်ကျမတို့ရဲ့အသက်တာအတွက်လေချီးမွမ်းစရာဖြစ်ပါတယ်ဟုတ်တယ်မသိတယ်မသိကြမသက်ဆဆောင်ပါလေရှင်လင်းစွာဖော်ပြထားတာကတော့ကျမတို့ကမိမိကိုယ်ကိုမြင့်ပယ်ခြင်းအဖြစ်ဖျားခင်ရဲ့နိုင်ငံတော်ကိုနားလေသဘောပေါက်ရမှာဖြစ်တယ်တဲ့နော်ဒီမတိချာအဲ့မတ်သက်ဆန်ဆောင်ပါလေအဲ့တော့ကျမတို့ကလေဖျားခင်နိုင်ငံတော်ရဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့တဲ့ကျမတို့ကဖျားခင်နိုင်ငံဝင်စားဖို့ရန်အတွက်ဒီလောကမှာအသက်ရှင်စဉ်ကျမတို့ရဲ့အသက်တာဟာကိုယ့်ရဲ့လူဆန္ဒတွေကိုမြင့်ပယ်ပြီးအတ္တကိုသိဖို့ဖြစ်တယ်ပေါ့နော်မတ်သက်အခန်း16အငယ်18မှာနော်ငါဆိုဒီကားတဲ့တင်သည်တဲ့ပေတုဖြစ်၏တဲ့နော်တင်ဟာပေတုဖြစ်တယ်ဒီကြောက်ပေါ်မှာတဲ့ငါအသင်းတို့ကိုငါတိဆောက်မှာဖြစ်တယ်တဲ့အဲ့ဒီအသင်းတို့ကိုမရဏနိုင်ငံရဲ့တကားတို့ဒီလည်းမနိုင်ရဘူးဆိုပြီးတော့လေဖော်ပြထားတယ်နော်အငယ်၂၄မှာလေထိုခါတဲ့ယေရှုကငါနဲ့စိတ်ကပ်လူတို့သူချစ်ရင်ကိုကိုညှင်းပြရမယ်တဲ့နော်ကိုလေဝါးကားရင်ကိုထမ်းပြီးတော့ငါနောက်ကိုလိုက်ရမယ်ဆိုပြီးတော့လေဖော်ပြထားတာကိုဖော်ပြထားတာ
ဖော်ပြထားတယ်ပေါ့နော်အဲကြောင့်မလို့အဲကမ္ဘာဦးအကျမ်းရဲ့အဆုံးဟာတဲ့ဆိုင်သူကအတ္တကိုညှင်းပယ်သောတမန်ကျမ်းစာရဲ့မျိုးစေ့တစ်စီးကိုတွေ့ရတယ်တဲ့နော်ဆိုတော့အဲ့ဒါကတော့တဲ့ခရစ်တော်ကိုယောသအဖြစ်ပုံဆောင်ထားပြီးတော့တဲ့နိုင်ငံတော်ကိုအစ္စရေးရဲ့အိမ်တော်ဖြစ်ပုံဆောင်ထားတာဖြစ်တယ်တဲ့ယောသဟာမိမိကိုယ်ကိုညှင်းပယ်တဲ့အတွက်ကြောင့်လေဘုရားသခင်နိုင်ငံတော်ကိုလက်တွေ့ကျသောနိလ၌တင်နာလည်နိုင်ခဲ့တာဖြစ်တယ်ပေါ့နော်ဘုရားသခင်ကစัจ java လာတစ်ခုလုံးကိုပိုင်ဆိုင်ပြီးတော့နိုင်ငံတော်ကိုအလိုတော်ရှိတာဖြစ်တယ်ဆိုတာဒီကိုလေဖော်ပြထားတယ်ပေါ့နော်ဒီသူဖော်ပြထားတယ်ပေါ့နော်အဲ့ခါမှာဆိုရှင်အဲ့ခါမှာဆိုရှင်ကျမတို့ဗတ်တိရလေဆိုရင်သမိုင်းကြောင့်အားလုံးရဲ့လေအဲဆိုတာအားလုံးပါလေအဆုံးသတ်မှာကျမတို့တစ်ထပ်တည်းဖြစ်တဲ့အဆုံးတစ်ခုကိုတွေ့ရှိရမှာမဟုတ်ဘူးတဲ့ဒီသမိုင်းကြောင့်အားလုံးပါလေရောတက်နေလေတစ်ထပ်တည်းဖြစ်တဲ့အကြောင်းရတဲ့အဆုံးတစ်ခုကိုတွေ့ရမှာမဟုတ်ဘူးတဲ့ဘာကြောင့်သူဟာဆိုရှင်ညီကိုတွေရဲ့အဆုံးစွန်အဖြစ်တင်ခြင်းခံရပြီမဲ့လေသူဟာကလေးစားချီလက်တော့ပြန်ခြင်းမရှိခဲ့ဘူးတဲ့ကျမတို့ဒီလောကမှာတော့အသက်ရှင်တဲ့အခါမှာကျမတို့တွေကတော့လေနည်းနည်းလေးချီရင်လေကျမတို့ကတော့မခံနိုင်ဘူးပေါ့နော်ကျမတို့ကချက်ချင်းကိုလေကျမတို့နှုတ်နဲ့ပြောရင်လေနှုတ်နဲ့ပြောစီပြန်ပြီးတော့တုံ့ပြန်တတ်တယ်ပေါ့နော်အဲလက်နဲ့ပြောရင်လေလက်နဲ့လုပ်ပြီးလေလက်နဲ့ပြန်ပြီးတော့တုံ့ပြန်ခြင်းနဲ့နှလုံးသားရှိတယ်ဒါပေမဲ့ယောသကတော့အဲ့နှလုံးသားမရှိဘူးတဲ့သူကတော့လေသူ့ညီအကိုတွေပေါ်မှာအဲ့ဒီသူအပြစ်တင်ခြင်းနော်ဟိုဆိုလေအပြစ်တင်တဲ့အတ္တမျိုးမရှိဘူးကလေးစားချီတဲ့အတ္တတုံ့ပြန်တဲ့အတ္တမရှိဘူးဖြစ်တဲ့အတွက်ကြောင့်စာရေးသူကလေယောသလူပုဂ္ဂိုလ်တော့ဘောတော့တစုံတစ်ခုမှရှိမှာမဟုတ်ဘူးဆိုတော့လေသူကလေဝန်ခံပြီးတော့လေဝန်ခံပြောဆိုထားတာဖြစ်ပါတယ်လို့ယောသဟာလေသူ့ရဲ့ကိုချိုးတဲ့နော်မိမိရဲ့ညူကိုများအောင်လေသူဆုံးမပြင်ခြင်းလည်းမရှိပါဘူးတဲ့သူ့ရဲ့အကျိုးအတွက်လေသူတို့ရဲ့အကျိုးအတွက်ပဲပေါ့နော်ယောသကလေသူသွန်သင်ဆုံးမခဲ့တာဖြစ်တယ်ဆိုပြီးတော့လေကမ္ဘာဥကျန်းခိုင်း45အငွေနဲ့ဆယ်လီမှာဗာပြောလေဆိုသင်တို့ဒီတဲ့လမ်း၌ရံမတွေ့ကြနဲ့လို့မှာထားပြီးတော့လေညီအကိုတွေကိုသူကလွတ်လိုက်တာဖြစ်တယ်အဲသူတို့လည်းညီကိုတွေလည်းသွားကြပြီဖအင်ပေါ့နော်ယောသရဲ့စိတ်နှလုံးအလူဆန္ဒမှာသူ့ရဲ့ညီကိုများဟာဆိုရှင်ညီကြီးပေါ်မှာဖျားသခင်ရဲ့တက်တည်ခံချက်အဖြစ်နေပေါ့နော်အတူတူကနေထိုင်သောလူစုဖြစ်ဖို့ရံပဲယောသကနော်ဆန္ဒရှိတာဖြစ်ပါတယ်နော်ဒါယခုအချိန်ခရစ်တော်နဲ့ကျမတို့ယုံကြည်သူတွေဟာလည်းလေအသင်းတော်အသက်တာချင်းမှာအင်္ဂဝင်အချင်းချင်းပေါ့နော်အတူတူကပေါင်းစည်းပြီးတော့အသက်ရှင်လှူရှားပြုမှုပြီးတော့လေပြုမှုပြီးတော့မြေကြီးပေါ်မှာယေရှုခရစ်ရဲ့နော်တက်တည်ခံချက်ဖြစ်ဖို့ပေါ့နော်ကိုရောကိုထင်ရှားစေဖို့ကိုရောရဲ့ဘုံထင်ရှားစေဖို့ညာအတွက်ကျမတို့လည်းအသက်ရှင်ဖို့ဖြစ်တယ်ဆိုတာလေးကိုလေကျမတို့ရဲ့စင်ကျင်နှလုံးသွင်းတာဖြစ်ပါတယ်လို့ယောသရဲ့အသက်တာကတော့နော်ယောသရဲ့အသက်တာကတော့အတ္တကိုညှင်းပယ်တဲ့နော်အလိလာပေါ်မှာပဲသူကအခြေပြုလှုပ်ဆောင်တာဖြစ်တယ်တဲ့နော်စာရေးသူကယောသကိုလေအဲသူအပေါ်မှာလူကျူးတဲ့အတွက်လေအဲ့သူကတုတ်ပြန်သောဆန္ဒနည်းနည်းနည်းလေးမှမရှိတဲ့နော်နော်မရှိဘူးဆိုတော့လေတွေ့ရတယ်ပေါ့နော်ဒါကြောင့်မလို့နော်ယောသဟာသူကိုယ်တိုင်လေသူ့ရဲ့ညီအကိုတွေထံဖွင့်ပြလိုက်တဲ့အခါမှာလေလေသူတို့ကတော့အင်တာမထိတ်လန့်သွားကြတာပေါ့နော်ဒါပေမဲ့နော်ကပ္ပဦးချမ်း45အငယ်သုံးမှာတော့ဗာပြောလို့ဆိုညီအကိုတို့အားလေတဲ့အကျွန်ုပ်ဒီယောသဖြစ်ပါ၏အကျွန်ုပ်အဖသည်အသက်ရှင်သေးသလောလို့ဆိုတဲ့အခါမှာအကိုတို့ဒီတဲ့စကားတုတ်ပြန်၍မပြောနိုင်အောင်လေသူရှိမှမင်းမောတူရည်နေကြတယ်ဆိုပြီးတော့လေပေါ်ပြထားတာကိုတွေ့ရပါတယ်လို့နော်ယောသကတော့သူတို့ပုံမှာလေဘလို့မှလေသဘောထားမထားဘူးနော်သူ့ရဲ့နှလုံးသားဟာလေတကယ်ပဲယူစင်းတယ်ပေါ့နော်ယူစင်းတယ်ခွလွတ်တက်တဲ့နှလုံးသားရှိယုံတာမကဘူးသူ့ရဲ့အကူတွေကိုပါသူကလေနှစ်သိမ့်ပေးနိုင်ခဲ့တယ်ဆိုတာကိုလေတွေ့ရတယ်ပေါ့နော်ဒီခွာဦးချန်အခိုင်45အငယ်ငားမှာဆိုလို့ရှိရင်ဘာပြောလဲဆိုရင်တို့ရတွင်တင်တို့ဒီကျွန်ုပ်ကိုတဲ့ရက်တို့ရောင်းလိုက်တော့ကြောင့်နော်ဆောင်းလိုက်တဲ့ကြောင့်စိတ်မညှိုးငယ်ကြပါနဲ့တဲ့နော်ကိုကိုလည်းအမျက်မထွက်ကြနဲ့တဲ့ဘာကြောင့်လဲဆိုရင်ဖျားသခင်ကတဲ့လူတို့ရဲ့အသက်ကိုစောင့်မဖို့ရန်တဲ့သင်တို့ရှိမှတဲ့အကျွန်ုပ်ကိုပေါ့နော်ဆေလွတ်တော်မူတာဖြစ်တယ်တဲ့အင်းနော်အဲ့ဒီညမှာလေကျမတို့ဗာတိရလဲဆိုရင်သူ့ကိုကျူးလွန်ခံရတဲ့သူကလေကျူးလွန်တဲ့သူများကိုလေကျူးလွန်ခံရတဲ့ယောသကကျူးလွန်တဲ့သူတွေဖြစ်တဲ့သူ့ရဲ့အကူတွေကိုနှစ်သိမ့်ပေးခဲ့တယ်ဆိုတာလေတွေ့ရတယ်ပေါ့နော်အဲတွေ့ရတယ်ဒါကြောင့်မို့ပေါ့နော်ကျမတို့ရဲ့အသက်တာမှာလေသခင်ခရစ်တော်ဟာလေလူသားတွေရဲ့အဖြစ်အတွက်လေလေသူဟာလေလူသားတွေရဲ့လူကျူးခြင်းအဖြစ်အတွက်လေလေသူဟာနာကျင်စွာထိုးခြင်းနှိစက်ခြင်းကိုခံပြီးတော့နော်သူ့ရဲ့အသက်တာထဲမှာလေကျမတို့ကိုရွေးနှုတ်ခဲ့တာလေလေဟေရှာယ52အငယ်5အဖြစ်လေကျမတို့သိရှိရခံစားရသလိုယောမငါရှိအဖြစ်နဲ့လေပြန်ပြီးတော့တတိယစီတယ်ပေါ့နော်ငါတို့ဒီအဖြစ်ရှိစင်ပဲခရစ်တော်ဒီငါတို့အတွက်ကြောင်းဆိုရယ်အသေးခံခဲ့တယ်ဆိုတာလေးကိုလေတတိယစီတယ်ပေါ့နော်ကိုယ်ရဲ့မြတ်တာကိုလေ
ပြန်လေပြီးတတိယစီယောသရဲ့နှလုံးသားဟာထိုသခင်ရဲ့နှလုံးသားကဲ့သို့ဖြစ်တယ်ဆိုတာလေးကိုလေစာသုံးရပါတယ်ပေါ့နော်ကဘာဦးချန်း55အခွင့်ငယ်ခွင့်မှာဆိုလို့ရှိရင်တော့ယောသပြောရတာဘာလဲဆိုရင်ဖျားခင်တည်းတဲ့တင်းတို့ကိုမြေကြီးပေါ်မှာကြံ့ကျင်းစီဖို့ရန်အတွက်ကြီးစွာသောကဲ့တင်ခြင်းအပြင်တင်းတို့အသက်ကိုတဲ့ချမ်းသာစေခြင်းကလေတင်းတို့ရှိမှာတဲ့ကျွန်ုပ်ကိုဆေးလွတ်တာဖြစ်တယ်ဆိုပြီးတော့လေဖော်ပြခဲ့တယ်ပေါ့နော်အဲ့ဒီစကားလုံးဟာလေဆိုတော့ဥစ္စာလေစကလုံးဟာဆိုရှင်စာရေးသူကနောင်လာနောက်သားလို့ဆိုတဲ့စကလုံးထဲတဲ့စာရေးသူကကြံ့ကျွင်းတယ်ဆိုတဲ့စကလုံးကပိုပြီးကောင်းပါတယ်လို့လေသူကလေဖော်ပြထားပါတယ်ပေါ့နော်ဒါမို့ဖျားခင်ရဲ့စီမံကိန်းမှာကြံ့ကျွင်းသောမျိုးနွယ်ကိုသူကတောင်းဆိုနေတာဖြစ်တယ်ပေါ့နော်ကိုရရဲ့ရွေချက်ကတော့အာဗြဟံယာကုပ်တို့မှဆင်းသက်သောသားမျိုးအစဉ်စစ်ဟာနော်သူ့အဖို့တဲတော်ကိုလေတိဆောက်ပေးဖို့ရဖြစ်တယ်ပေါ့နော်သူ့ဖို့တဲတော်ကိုတိဆောက်ပေးဖို့ရဖြစ်တယ်ဒါမှပေါ့နော်မြေကြီးပေါ်မှာလေနိုင်ငံတို့ကိုတိဆောက်နိုင်မှာဖြစ်တယ်ပေါ့နော်ကြံ့ကျွင်းတဲ့အမျိုးနယ်ဒီကြံ့ကျွင်းတဲ့အမျိုးနယ်နဲ့ချက်တောက်ခံရမယ်ဆိုရင်ဖျားရဲ့စီမံကိန်းဟာလေပြည့်မြောက်ပြည့်စုံမှာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့ကဘာဦးကျန်းစာဆောင်မှာလေတမကျန်းစာရဲ့နောက်ဆုံးသောစာဆောင်လည်းဖြစ်လိမ့်မယ်လို့နော်စာရေးသူကလေဖော်ပြထားတယ်ပေါ့နော်ကဘာဦးကျန်းဟာပထမဦးဆုံးသောစာဆောင်ဖြစ်တယ်လို့နောက်ဆုံးသောစာဆောင်လည်းဖြစ်တယ်လို့ပဲဖြစ်တယ်ဆိုတော့ဖြစ်လိမ့်မယ်ဆိုပြီးတော့လေစာရေးသူကဖော်ပြထားပါတယ်လို့ခန္ဓာမျိုးမှာအသက်ရှင်တဲ့လူတိုင်းဟာနော်သူတို့ဟာဆိုလေငတ်မှုပြီးတော့ငါ့မူချင်းပြေးကြောင်တော့သူကအဆုံးသတ်ခံရမှာသိထားပေးမယ်လို့လေဖျားသခင်ကလေဒီရွေးချယ်ခံခြင်းနဲ့ခေါ်ခြင်းခံရတဲ့ကြံ့ကျွင်းတဲ့မျိုးနဲ့အတွက်ထွက်မြောက်အလံကိုလေဆက်လဲပြီးတော့ပြင်ဆင်ထားပေးတာဖြစ်တယ်ကြိုတင်ပြီးတော့ပြင်ဆင်ထားပြီးကြိုသိကြိုမြင်တဲ့ဖျားဖြစ်တဲ့ကြောင့်လေကြိုတင်ပြီးတော့ပြင်ဆင်ထားပေးတယ်ပေါ့ကျွန်တို့ကလည်းသခင်ဖျားရဲ့ပြန်လဲရယူခြင်းကြောင့်ပေါ့နော်ကျွန်တော်တို့ကလည်းသခင်ဖျားရဲ့ပြန်လဲရယူခြင်းကြောင့်ပေါ့နော်ကျမတို့ကလည်းသခင်ဖျားရဲ့ပြန်လဲရယူခြင်းအတွက်ပေါ့နော်ရှိနေခြင်းဖြစ်ကြောင်းသိမယ်ဆိုလို့ရှိရင်တခြားသူများဟာကျမတို့ကိုလည်းဘလောက်ပဲနော်ကျူးလို့ပြောဆိုနေပါစေနော်ကျမတို့ကလည်းနော်အလေးထားတော့မှာမဟုတ်ဘူးပေါ့နော် view site တော့မှာမဟုတ်ဘူးပေါ့နော်ဘာကြောင့်လဲဆိုရင်ဖျားသခင်ကကျမတို့ကိုလည်းပြန်လဲပြီးတော့နော်ကြားဆင်းတဲ့အသက်တာကနေပြန်လဲပြီးတော့ရယူတဲ့အတွက်ကြောင့်ပေါ့နော်ကျမတို့ကလည်းလေတခြားသူတွေကျမတို့ပုံမှာလူကျူးပြောဆိုနေတယ်ကျမတို့က view site ဖို့မဟုတ်ဘူးဆိုတာကိုလေကျမတို့ကိုလေယောသရဲ့အသက်တာအဖြစ်သင်ခန်းစာပေးတာပေါ့နော်ယနေ့အသင်းတော်အသက်တာမှာလေကျမတို့ကလေထိုနည်းအဲ့အတိုင်းပဲဖြစ်သင့်ပါတယ်ဆိုပြီးတော့ဖော်ပြထားတယ်ပေါ့နော်ယောသဟာဘာကြောင့်အဲ့လိုလှုပ်ဆောင်နေတာလဲဆိုရင်သူကလေဖျားကိုအင်တာမတ်ချစ်တယ်တဲ့နော်ဒါကြောင့်မို့ဖျားကိုချစ်တယ်ပေါ့နော်ဒါကြောင့်အဲဒါကြောင့်ပေါ့နော်မြစ်ဘယ်လိုဖြစ်ဖြစ်ပဲကြုံရပါစေပေါ့နော်သူကသူ့အသက်တာမှာကြုံတွေ့ရတဲ့အရာတွေကနော်ခါတိမှုတွေပဲဖြစ်တယ်ပေါ့နော်ခါတိမှုတွေဖြစ်တယ်နော်အင်တာမတ်ပဲပေါ့နော်ဟိုစားပေါ့ပင်ပန်းချင်းရှိစရာဖြစ်တယ်ပေါ့နော်သို့တော်လည်းပဲသူကလေအဲ့ဒီကြုံတွေ့ရတဲ့အနုလက္ခဏာတွေကိုလေသူကလေမမှတ်ဘူးပေါ့နော်သူကမသိမှတ်ဘူးသူကအမြဲပဲဟိုစားပေါ့နော်ပေါင်းလက္ခဏာနဲ့ပဲသူအသက်ရှင်တဲ့အခါမှာနော်ဘယ်အားနဲ့ကျမတို့ဆင်ကျင်စရာဖြစ်လေဆိုရောမအခိုင်ရှိအငွေနဲ့ဆက်ရှင်မှာဖော်ပြတဲ့အတိုင်းပေါ့နော်သူ့ရဲ့ကောင်းကျိုးအတွက်နော်သူကလေအမြဲပဲခံယူတတ်တယ်ပေါ့နော်သူအနုလက္ခဏာနဲ့မခံယူအပေါင်းလက္ခဏာပဲခံယူတတ်တယ်ပေါ့နော်ကျမတို့လည်းရောသက်ကိုလေရောသက်ရဲ့ထုံကိုနှလုံးမူရမှာပဲဖြစ်ပါတယ်ပေါ့နော်ကျမတို့မိမိကိုယ်ကိုလူကျူးပြစ်မှားတဲ့သူကိုကျမတို့ကခွင့်လွတ်နိုင်ခြင်းနော်ဟိုဆိုပေါ့နော်ခွင့်လွတ်နိုင်ခြင်းညွန်မြင့်မှုမရှိညွန်မြင့်မှုမရှိခြင်းဟာတဲ့နော်ကျမတို့ကလေအဝေးကိုမမြင်နိုင်ခြင်းပဲဖြစ်တယ်တဲ့ဒါကြောင့်မို့ကျွန်တော်တို့ကလေကြုံတွေ့ရတဲ့နေ့စဉ်အသက်တာထဲမှာကြုံတွေ့ရတဲ့အရာတွေပေါ်မှာပေါ့နော်ကျွန်တော်တို့ကလေဥစားပေါ့ခွင့်လွတ်တတ်တဲ့နှလုံးသားပေါ့နော်ခွင့်လွတ်တတ်တဲ့နှလုံးသားရှိဖို့နော်အဲ့ဒါဟာအဝေးကြီးမှန်ပြောင်းလို့ပဲဖြစ်တယ်ပေါ့နော်ဆိုတော့ဆရာကြီးပြောပြတာလေးကိုလေသွားသတိရမိတယ်ပေါ့နော်ကျွန်တော်တို့ကခွင့်လွတ်တတ်ရမှာဖြစ်တယ်ပေါ့နော်အဲလို့ဆိုလို့ရှိရင်ကျွန်တော်တို့ကညွန်မြင့်မှုမရှိတဲ့လူတွေဖြစ်တယ်ပေါ့နော်ညွန်မြင့်မှုမရှိတဲ့အသက်တာပဲဖြစ်တယ်ပေါ့နော်ယောသဟာဆိုလို့ရှိရင်သူ့ကိုအီဂျစ်ပြည်သို့ဆေးလွတ်တဲ့အရှင်ဟာဖျားခင်ဖြစ်ကြောင်းကိုသူကနားလည်တယ်ကြောင်းနော်ဒီယောမ88မှာတမန်တော်ရဲ့မျိုးစစ်အဖြစ်နဲ့တွေ့မြင်ရတာဖြစ်တယ်ပေါ့နော်မျိုးစစ်ကိုကဘာဦးချန်းစံဆောင်မှာတဲ့စိုက်ပျိုးပြီးတော့နော်မျိုးစစ်ကိုကဘာဦးချန်းစံဆောင်မှာစိုက်ပျိုးပြီးတော့လေကျမတို့ယောမ88မှာတော့နော်ကြီးထွားဖို့ဖြစ်တယ်ဗျာဒိ15ကတော့ရိတ်သိမ်းဖို့ပဲဖြစ်တယ်တဲ့နော်အဲ့ဒီနေရာမှာအောင်မြင်သူတို့မှာဖန်ရည်ကန်တွေရပ်နေသူကိုတွေ့မြင်ရမယ်အဲ့ဒီအခက်အဲ့ဒီဖန်ရည်ကန်ဆိုအခက်ခဲများနော်တော့စံတတ်ခြင်းများနဲ့ဆင်းရဲဒုက္ခများကိုပုံဆောင်တာဖြစ်တယ်တဲ့နော်ယောသရဲ့ညီ
ကိုများဟာသူ့ကိုလေပလင်တို့ရောက်ရန်လေအကူအညီပေးခဲ့တဲ့သူတွေဖြစ်တယ်ပေါ့ပါရမီဖြစ်ပဲဒီပေါ့နော်ယောသရဲ့အသက်တာဘဝပေါ့နော်ပေါ့နော်ဒီစိုးစံခြင်းအသက်တာကိုရဖို့ရန်အတွက်ယောသရဲ့ညီအကိုတွေကနော်ယောသအတွက်တော့သူ့ကိုလေပလင်ကိုရဖို့ချင်းမြောက်ဖို့ရန်အတွက်အကူအညီပေးတဲ့သူမျိုးပဲနော်ခံယူရမှာဖြစ်တယ်ပေါ့နော်ကျွန်မတို့လည်းအဲ့လိုမျိုးခံယူဖို့ပေါ့နော်အဲကြောင့်တို့နှုတ်ကပတ်တော်မှာလည်းပြောပါတယ်တိချချင်းရဲ့နေရာမှာကုန်တရီရှိတယ်တဲ့နော်သုတ်တန်5533မှာလေဒါမို့ယောသရဲ့အသက်တာဟာတဲ့အကိုတွေအဖြစ်ပေါ့နော်သူကနှိမ့်ချချင်းခံရတယ်နော်ဒုက္ခဆင်းရဲတွေခံရတယ်ပေါ့နော်ဒါပေမဲ့နော်အကိုတွေအဖြစ်ပဲဖះကလေဘာဖြစ်စီလဲဆိုရင်ကုန်းတရီဖြစ်စီပြီးတော့လေသူ့ကိုလေနန်ပလင်တို့လေရောက်ဖို့ပြန်အတွက်လေချင်းမြောက်ချင်းခံခဲ့ရတာဖြစ်တယ်ဆိုတာလေးကိုလေနားလည်ရတယ်ပေါ့နော်ဒါမို့ကျမတို့ရဲ့အသက်တာမှာလေပေါ့နော်ကျမတို့ရဲ့အသက်တာမှာလေဒီနှိမ့်ချခြင်းကျမတို့တွေ့ရရင်လေနော်ကျမတို့ရဲ့အသက်တာမှာသူတို့ဘာရဲ့နော်ကျမတို့ပြစ်တင်သုံးသက်ခြင်းတွေခက်ခဲခြင်းတွေဒုက္ခတွေကျမတို့ကြုံရရင်လေရောတက်လို့နှလုံးသားရှိဖို့ရန်ဖြစ်တယ်ဆိုတာလေးကိုလေအဲဆိုတာလေရောတက်ရဲ့နှလုံးသားမျိုးပေါ့နော်ကျမတို့လည်းရှိရမှာဖြစ်တယ်ပေါ့နော်အသိတော်ရှိတဲ့တန်ရှင်းသူများဟာတဲ့နော်တင့်အားတဲ့တစုံတရာလှုပ်ဆောင်တဲ့အခါမှာတဲ့နော်အဲကျမတို့ကလည်းညှိတွားခြင်းမပြုပါနဲ့တဲ့ဖျားသခင်အားချစ်တော်သူတို့ဤကောင်းကျိုးအတွေ့တဲ့အရာခတ်သိဟာအတူတူကလှုပ်ဆောင်ရရှိတယ်ဆိုတာကိုလေနော်အဲ့ဒီဟာတဲ့ကျွန်တော်တို့အဖျားသခင်ကိုတဲ့အရေးကြီးတာကကျမတို့အဖျားသခင်ချစ်သလားမချစ်သလားပေါ့အဲ့ဒီပုံမှာပဲမူတည်တယ်တဲ့နော်ကျွန်တော်တို့အသင်းတော်တွေမှာအသက်ရှင်တဲ့အခါမှာပဲဖြစ်စေပတ်ဝန်းကျင်မှာအသက်ရှင်တဲ့အခါမှာပဲဖြစ်စေနော်ကျမတို့ကလေတစုံတရာပေါ့နော်ကျမတို့အသက်တာထဲမှာနော်ကျွေးကြုံရတဲ့အရာကကြီးတွားစရာစိတ်ပျက်စရာပေါ့နော်ဖြစ်တယ်ပေါ့နော်ကိုမဖြစ်ကိုမလုပ်ချင်တဲ့အရာလုပ်ရရင်လေစိတ်ထဲကလေကျိုးစားကျေနပ်မှုရှိပေါ့နော်ကိုလုပ်ချင်တဲ့အရာလုပ်ရရင်တော့ကျေနပ်မှုရှိတယ်ပေါ့အဲ့ဒီလိုအသက်တာမဟုတ်ဖ ೇನೆ တဲ့အရေးကြီးတာကကျွန်မတို့ဘုရားသခင်ကိုချစ်ဖို့ပဲဖြစ်တယ်ပေါ့နော်ဘုရားသခင်ကိုချစ်ရင်တဲ့နော်ချစ်လားမချစ်လားပုံမှာပဲမူတည်တာဖြစ်တယ်တဲ့ဒါကြောင့်မို့ပေါ့နော်သင်ဟာတဲ့ကိုရောကိုချစ်နေတဲ့အကယ်၍ပေါ့နော်သင်ရဲ့အသက်တာထဲမှာဘုရားတော်တဆထိခိုက်မှုရှိခဲ့ရင်တောင်မှပေါ့နော်အဲ့ဒါဟာနော်ကောင်းသောကောင်းတော့အကျိုးအတွက်ပဲဖြစ်တယ်ကောင်းတဲ့လွတ်ဆောင်မှုပဲဖြစ်တယ်ဆိုပြီးတော့လေကိုကခံယူมาဖြစ်တယ်တဲ့ဒါပေမဲ့ကျမတို့ကကိုရောကိုမချစ်ဘူးဆိုရင်တော့တဲ့နော်တက်ကလူကပါရမီဘွဲ့ပဲပါရဂူဘွဲ့ပဲရပါစေတဲ့အသင်ကတော့လေစိတ်ပြည့်ညှိတွားပြီးတော့လေအဲဆက်ဖို့ကိုအတွက်အကျိုးရှိမှာအကျိုးရှိမှာလည်းမဟုတ်ဘူးပေါ့နော်အဲကြောင့်လို့အဲ့ဒီလိုပဲပေါ့နော်ဖះကိုချစ်သလားမချစ်သလားအပေါ်မှာပဲမူတည်တာဖြစ်တဲ့တခြားဖះကိုချစ်တော့အရာခတ်သိမ်းပေါ်မှာနော်ကျမတို့ကနော်ချစ်ရင်အပြစ်မမြင်တတ်ဘူးပေါ့နော်မချစ်ရင်တော့အပြစ်မြင်တတ်တယ်ပေါ့နော်အဲ့လိုချစ်တယ်ပေါ့နော်ဖះအဲ့ကြောင့်မို့ကျမတို့ကဖះကိုချစ်သလားမချစ်သလားဆိုတာကိုလေကိုယ့်ရဲ့နှလုံးသားအသက်တာမှာလေစမ်းစစ်ဖို့ရန်ဖြစ်တယ်ဆိုတာလေးကိုလေပေါ်ပြတာဖြစ်ပါတယ်လို့ယောသဟာဆိုလို့ရှိရင်သူကအသက်18နှစ်နဲ့ရှိတဲ့လူငယ်တူဖြစ်ပေါ်တယ်ဖြစ်တယ်ပေါ့နော်လူငယ်တူဖြစ်တဲ့အခါမှာနော်ယောသဟာလူငယ်ဖြစ်ပြီမဲ့သူကအစ်စ်စစ်စမ်းသပ်မှုကိုလေခံယူတယ်ပေါ့နော်သူထွန်းတူပဲကျမတို့လည်းအသက်ကြီးတာပဲဖြစ်စီငယ်တာပဲဖြစ်စီပေါ့နော်ကျမတို့ရဲ့အသက်တာမှာလည်းလေဇာပေါ့ဒီအသက်တာထဲမှာစမ်းသပ်မှုကိုကျမတို့လည်းခံယူဖို့လိုအပ်တယ်ဆိုတာကိုလေယောသရဲ့အသက်တာလေးအပြင်လေးကျမတို့ကိုပေါ်ပြတယ်ပေါ့နော်အဲ့တော့အရေးကြီးတာကဘာလဲဆိုရှင်ဖခင်ရဲ့အုပ်စုမှုအောက်မှာရှိနေဖို့ပဲဖြစ်တယ်ပေါ့နော်ဖခင်ရဲ့တကယ်တော့ပေါ့နော်ယောသဟာဆိုရှင်အဖရာကိုယ့်ရဲ့အချစ်ဆုံးသောသားဖြစ်တယ်ပေါ့နော်အချစ်ဆုံးသောသားဖြစ်တယ်ကျင့်တဲ့မှုကောင်းသောအခြေအနေမှာရှိနေတာဖြစ်တယ်ပေါ့နော်အဖကလည်းသူ့ကိုလိုလိုက်တယ်အချစ်ဆုံးသောသားဖြစ်တယ်သူ့အတွက်လေဆင်းရဲစရာဒုက္ခဆိုတာရှိနေစရာမရှိဘူးပေါ့နော်ကြည်လိုက်မယ်ဆိုရင်ရှိနေစရာမရှိဘူးပေါ့နော်အဲဒါပေမဲ့ဖခင်ရဲ့အကွက်ကအောက်မှာတယ်ရှိနေတာဖြစ်တဲ့ကြောင့်နော်သူကလေလုံးချုံတယ်ပေါ့နော်ဒါပေမဲ့လို့နော်တနေ့မှာတော့ဖခင်သခင်ဖခင်ရဲ့အုပ်စုမှုအတိုင်းပဲပေါ့နော်ယာကုပ်ကအဲယောသဟာဆိုရှင်အဲຢາກກໍຫາລະຍໍຕັດກູຕູ້ຍແຍຍີກູຍາຊີກູລະສະເລືອດແຕ່ຄາມາລະຕູ້ວ່ານາຄັນແດ່ບໍເນາະນາຄັນແດ່ອະພະຍແອະພະຍສະກາກູລະນາຄັນແດ່ເນາະທະຄິນພະຍອຸສຸມູອອກມາລະຊິຫນີແດ່ສໍກໍຕູ້ວ່າວົນຄັນປີດໍລະເອຕູ້ວ່າສຸຍິນເນາະອະກູດີຊີກູຕົ້ວແກ່ແດ່ບໍເນາະອ້າຍຄາມາອະກູດີກະຕູ້ກູອິມເສຍຜິດອິມເສຍລາບີສຸດໍລະອະມິໂມບໍເນາະຕູ້ໂຕຕາຍມິນປີແດ່ຄາມາບໍເນາະຊິຊິຕິງການຊາຍມາລະປ່ຽວຕົ້ວປີບໍເນາະຍໍຕັດກູລະຕູ້ວ່າຈຸນຜິດແດ່ຍ້ອງແກ່ດາຜິດແດ່ສໍກູຕື່ຍາແດ່ບໍເນາະຍໍຕັດແຍຈາມາຊິດຸກຂະມຍາສໍກູລະເລຈິນလေ့ကျင့်မှုခံရတယ်ပေါ့နော်သူအဲ့ဒီလေ့ကျင့်မှုခံရခြင်းအပြင်သူ့ရဲ့အသက်တာဟာဘာဖြစ်ဖို့လဲဆိုရှင်အုပ်စိုးသူအဆင့်ကိုအုပ်စိုးသူဖြစ်လာဖို့ဖြစ်တယ်တဲ့နော်ဒါမို့ကျမတို့ရဲ့အသက်တာတွေမှာလည်းပေါ့နော်ကျမတို့ရဲ့အသက်တာတွေမှာနေ့စဉ်တွေ့ကြုံရတဲ့အရာတွေမှာလေဒီရောတက်လို့ပေါ့နော်ကျမတို့လည်းဥစားပေါ့ကိုမကြုံချင်တာကိုမဆုံချင်တာကိုမဖြစ်ချင်တာကိုမသွားချင်တာအဲ့လိုဓာတ်တွေကိုလေကျမတို့လှုပ်ဆောင်ရတဲ့အခါမှာလေရောတက်လို့နှလုံးသားရှိဖို့ပေါ့နော်
ဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုရင်အနာမခံရင်အသာမဆိုင်ရတယ်လို့နော်။အနာခံခြင်းအသက်တာအပြင်လေနာခံခြင်းအသက်တာအပြင်ပေါ့နော်။သခင်ဖျားရဲ့အုပ်စိုးမှုအောင်မှာနော်ဖျားသခင်ရဲ့နော်ပညာကိုလေကျွန်တော်တို့မြင်တွေ့ဖို့ဖြစ်တယ်မြင်တွေ့ရတာဖြစ်တယ်ပေါ့နော်။ယောသဟာဆိုရှင်သူကအသက်18နှစ်ကနေပြီးတော့အသက်30ထိတိုင်ပေါ့နော်။ဆင်းရဲဒုက္ခကိုသူကအဆင်မပြတ်ခံရတာဖြစ်တယ်ပေါ့နော်။သူ့ရဲ့အသက်တာကိုကြည့်လိုက်ရှင်ဆင်းရဲဒုက္ခများအားဆင်းရဲဒုက္ခမျိုးမျိုးကိုခံတယ်။အဲ့လိုဆင်းရဲဒုက္ခမျိုးမျိုးခံရတဲ့အသက်တာကိုလေသူကဖြတ်ကျော်ဖြတ်ကျော်ခဲ့ရတာပေါ့နော်။အဲ့လိုဖြတ်ကျော်လာခြင်းအပြင်ဘာဖြစ်လဲဆိုသူကလေစုံလင်ပြီးတော့လေသူကလေအယိတ်ချင်းပြစ်မိလာတယ်ပေါ့နော်။အယိတ်ချင်းပြစ်မိလာတဲ့အသက်တာကိုရရှိခံစားရတယ်ပေါ့နော်။နောက်ပြီးတော့ဘုရားသခင်ကယောသအပြင်အသက်ကိုစောင့်ထင်းရအစ်ကျစ်ပြီကိုစေလွတ်ခဲ့ခြင်းအဖြစ်ပေါ့နော်။ကိုရောရဲ့စီမံကိန်းကိုပြည့်မြောက်ပြည့်စုံဖို့ရန်အတွက်ကြံ့ကျင့်တဲ့အမျိုးအနွယ်ကြံ့ရှိစေခဲ့တာဖြစ်တယ်ဆိုတော့ကိုလေနားလည်ရတယ်ပေါ့နော်။ဒါကြောင့်မလို့ယောသဟာဆိုလို့ရှိရင်သူ့ရဲ့နော်အခုများကိုနော်သူကခွန်အားပေးဖို့လူကသူ့ထံသူ့သူ့ရဲ့ချီးမြှောက်ခံရခြင်းနဲ့လေသူ့ရဲ့သူ့ကိုဖာရောပြင်ရဲ့နော်ချီးမြှောက်ခံရခြင်းကိုလေသူကလေဖျားရဲ့ဘုန်းကိုသူကဖွင့်ပြလိုက်တာဖြစ်တယ်။အဲ့ခါမှာဖျားသခင်ကသူ့အားဖာရောပြင်ရဲ့နော်အဖဖြစ်စီတယ်ဆိုပြီးတော့သူကပြောပြခဲ့တယ်။သူကပေါ့နော်ဖာရောပြင်ရဲ့အဖနေရာမှာလည်းနေရတယ်။နန္ဒဦးနေရာမှာလည်းနေရတယ်တပီလုံးရဲ့အစ်ကျစ်ပြည်တွင်းရဲ့သခင်ဖြစ်နေတဲ့အုစုရတယ်လို့သူကပြောပြတယ်ကအကိုတွေကလေသူ့ကိုနော်ဘယ်လောက်ပဲထင်လဲဆိုဖာရောပြင်ကဲသူပဲလို့ပဲထင်မှတ်တာပေါ့ဖြစ်တယ်ပေါ့နော်။အော်သူကဖာရောပြင်လိုပါပဲလားပေါ့နော်ယောသတ်ကအဲ့လိုပြောတယ်။ဒါပေမဲ့ယောသတ်ကတော့ဗာပြောတယ်ငါဟာတဲ့ဖာရောပြင်ရဲ့နော်အဖဖြစ်စီငါဟာတဲ့ဖာရောပြင်ရဲ့အဖဖြစ်စီတဲ့အတွေ့တဲ့သင်တို့ထင်မှတ်တာထင်အောင်ပို့ပြီးတော့နော်မြင်မှာပါတယ်လို့သူကလေးပြန်ပြောလိုက်တယ်ပေါ့နော်ကျမတို့အဲ့ဒီအရာအတွက်လေကျမတို့အတွက်လေဒီကေပဲခွန်အားယူစရာဖြစ်ပါတယ်လို့ပေါ့နော်ဖျားစီကချီးမြောက်တဲ့ခါမှာယောသတ်ကိုဖာရောပြင်ရဲ့အဖအရာမှာတော့ချီးမြောက်တယ်ပေါ့နော်အမြင့်ဆုံးသောဖျားရဲ့ချီးမြောက်ခြင်းကိုသူကခံစားရတာဖြစ်ပါတယ်လို့ကမ္ဘာဥက္ကဋ္ဌ50ကအငယ်7မှာအကုတ္တပြည်၌တဲ့နဲ့ကျွန်ုပ်ရသောဘုန်းဆွေစင်မှာစ၍သင်တို့မြင်သမျှကိုတဲ့အဖကိုပြန်ပြောရမယ်တဲ့အလင်းအမြန်ပြုတ်ပြီးတော့အဖကိုအကုတ္တပြည်ကိုဆောင်ခဲ့ရမယ်လို့ဆိုတဲ့အခါမှာနော်အဲ့လိုပြောချင်းဟာဆိုလို့ရှိရင်လေတကယ်တော့ယောသကလေးဝါကြွားပြီးပြောတာတော့မဟုတ်ပါဘူးတဲ့နော်သူ့အကိုတွေကိုလေဝါကြွားပြီးပြောတာမဟုတ်ဘူးနော်သူ့အကိုဒီကလေသူ့ရဲ့အဖကိုလေသူ့စီကိုနော်ခေါ်ဆောင်လာဖို့အများဆုံးခေါ်ဆောင်လာဖို့တွန်းအားပေးလိုက်တာပဲဖြစ်ပါတယ်ဆိုပြီးတော့လေပေါ်ပြထားတာဖြစ်ပါတယ်ပေါ့နော်ပေါ်ပြထားတာဖြစ်ပါတယ်အဲ့ခါမှာဆိုရှင်ယောသဟာဆိုလို့ရှိရင်နော်73နှစ်လုံးလုံးနော်သူကလေယောသဟာ73နှစ်လုံးလုံးသူကဒုက္ခဆင်းရဲခံရတာဖြစ်တယ်ပေါ့နော်ယောသဟာ73နှစ်လုံးလုံးသူကဒုက္ခဆင်းရဲခံရတာဖြစ်တယ်73နှစ်လုံးလုံးသူကဒုက္ခဆင်းရဲခံရတာဖြစ်တဲ့အခါမှာနော်မြေကြီးကိုသူကလေအဲ့ဒီဒုက္ခဆင်းရဲခံရခြင်းအပြင်လေသူကမြေကြီးမှာလေမြေကြီးမှာအုပ်စိုးသောသူဖြစ်တဲ့ချီးမြှောက်ခံရတာဖြစ်တယ်ဆိုတာကိုလေတွေ့ရတယ်ပေါ့နော်ဒါမို့ယောသဟာဖျားခင်ရဲ့အုပ်စိုးမှုအောက်မှာရှိရာနှစ်သက်ပြီးတော့လေဘယ်အရာကိုပုံများလေအစပြုခြင်းမရှိဘူးတော့ယောသဆိုရှင်ဘုရားသခင်အုပ်စုမှုအမှရှိတဲ့အတွက်ကြောင့်ဘေယာကူမသူကလေသူကနေပြီးတော့စပြီးတော့လှုပ်ဆောင်တာမရှိဘောနော်သူရဲ့အသက်တာထဲမှာတကယ်ပဲဘောနော်သူကနေပဲဟိုဥစ္စာပေါ့ဘုရားရှိမှလေဘာမှသူကလေဥစ္စာပေါ့ဥစီပြီးတော့ဆောင်ရွက်တာမရှိဘူးဥဆောင်ပြီးဆောင်ရွက်တာမရှိဘူးသူကဆိုရှင်ဘုရားသခင်အုပ်စုမှုအတွက်နှစ်သက်တဲ့ဒါဖြစ်တယ်ဆိုတာကိုနားလည်ရတယ်ဘောနော်ဒါမို့ကျမတို့ကလည်းလေဘုရားသခင်ရဲ့အုပ်စုစီမံတော့အခြေကိုနော်ရောသက်လို့ပဲနော်ကျမတို့ကလည်းစောင့်မျှော်တက်ဖို့ပေါ့နော်အဲရောသက်ဟာလေရောသက်ရဲ့အသက်လာလို့ရှိဖို့လိုတယ်ပေါ့လိုတယ်ပေါ့နော်ဒီစာရေးသူကတော့ဗာပြောလို့ဆိုရင်ဘုရားသခင်ရဲ့အုပ်စုစီမံတော့အခြေကိုတဲ့စောင့်မျှော်ရမ်းနဲ့နှစ်သက်ပါတယ်လို့ဆုတောင်းနိုင်ပါတယ်ဆိုပြီးတော့လေဖော်ပြထားတာကိုအကြံပေးထားတာကိုလည်းတွေ့ရပါတယ်လို့ဒါမို့ဒီနေ့ကျမတို့ရဲ့အသက်တာမှာလည်းပေါ့နော်ဆုတောင်းတဲ့အခါမှာဘုရားသခင်ရဲ့အုပ်စုစီမံတော့အခြေကိုစောင့်မျှော်ရမ်းကျွန်တော်လည်းနှစ်သက်ပါတယ်လို့နော်ဆုတောင်းရင်လည်းဘုရားသခင်ဆုတောင်းလို့ရပါတယ်ဆိုပြီးတော့နော်စာရေးသူကနေပြီးတော့ဖော်ပြဥစ္စာပေါ့အကြံပေးထားပါတယ်လို့ဘုရားသခင်ကသူ့ရဲ့ပြန်လည်ရယူခြင်းအတွေ့အကြုံတင်နဲ့များစွာလှုပ်ဆောင်မှုကြောင့်နော်ညှော်လင့်ပါတယ်ဆိုပြီးစာရေးသူကထပ်ပြီးတော့ပြောထားပါတယ်နော်ကျမတို့ကဘုရားသခင်နဲ့ပူးပေါင်းပြီးတော့ဆောင်ရွက်တာကိုဘုရားသခင်ကလူလာလူရှင်လာဖြစ်တယ်ကိုတယောက်တည်းပဲခြွန်ထွက်ပြီးတော့ပေါ့နော်ကျမတို့ကဥဆောင်တာကိုလည်းဘုရားသခင်အလိုတော်မရှိဘူးခရစ်တော်ကြည့်သောဥဆောင်ကူးကောင်းကြည့်သောခရစ်တော်ရဲ့အုပ်စိုးမှုအောက်မှာပဲကျမတို့ကိုအသက်ရှင်စေခြင်းလားဖြစ်တယ်ဆိုတာကိုနားလည်ရတယ်ဒါကြောင့်မို့ကျမတို့ကလည်းပေါ့နော်ကျမတို့ကလည်းကိုယ်တိုင်အားဖြင့်ပေါ့နော်ရှစ်ဆက်နော်သွားဖို့ရန်အတွက်ကိုယ်တိုင်အဖြစ်လေဘယ်အရာကိုမှမလုဆောင်ပဲနဲ့မလုဆောင်ဖို့ရပါတော့ကျမတို့ရဲ့အသက်တာမှာပေါ့နော်ကိုယ်တိုင်အဖြစ်မလုဆောင်ဖို့ရအတွက်သင်ခန်းစာရတာပေါ့နော်သင်ခန်းစာ
သင်္ကန်းစာရယူဖို့ပဲဖြစ်ပါတယ်လို့ဘာကြောင့်လဲဆိုရင်เนาะကျမတို့ရဲ့အသက်တာထဲမှာကိုတော့ဟိုဆိုတော့မိမိလှုပ်ဆောင်မဲ့အရာတစ်ခုကိုဆုံးဖြတ်ချက်မချခင်ပါလေသခင်ဖျားကိုကျမတို့ကဆုံးဖြတ်ခွင့်ပေးဖို့လေလှုပ်ဆောင်ပေးဖို့ရအနံ့ဖို့အရေးကြီးတယ်ဆိုတာလေးကိုလေယောသရဲ့အသက်တာအဖြစ်ခံစားရတယ်ပေါ့เนาะဒါကြောင့်မို့သူကတော့သူ့ဘာသူဥပ္ပစာဘူးကိုရောရဲ့အချင်းကိုပဲစောင်းပြီးတော့သူလှုပ်ဆောင်တယ်ဆိုတာကိုနားလည်ရတယ်ပေါ့နော်ယောသဟာဆိုလို့ရှိရင်ဓမ္မသစ်ကျမ်းစာတဲ့ဖွင့်ပြထားသောအသက်ရှင်ခြင်းနော်ပုံရုပ်ပုံဖြစ်တယ်တဲ့သူဟာလေသူ့ရဲ့အသက်တာကိုကြီးလိုက်မယ်ဆိုလို့ရှိရင်သူကလေအတ္တကိုလုံးလုံးညှင်းပယ်ပြီးတော့လေမိမိရဲ့နော်ဒီစိတ်ဝင်စားခြင်းတွေနော်မိမိရဲ့ဝမ်းမြောက်ခြင်းတွေမိမိရဲ့ခံစားချက်မိမိရဲ့ယူမန်းချက်မိမိရဲ့ပန်းတိုင်ကိုလေမရှာတဲ့သူဖြစ်တယ်တဲ့ဘဝကတော့ကိုယ့်အကျိုးမရှာဘူးပေါ့နော်ကိုယ့်အကျိုးမရှာဘူးပေါ့အဲသူ့ရဲ့အသက်တာမှာလေအဲဆိုတော့သူ့ရဲ့အသက်တာမှာသူ့အဖသူ့စီကိုလာဖို့ရတယ်ဆိုတော့နော်သူ့စီဆိုသူ့အဖလာရနဲ့မွေးထွေးသောဖိတ်ပုံမှုကိုလေသူကအဲ့ဒီအတွက်ကြောင့်ပေါ့နော်ဘာဖြစ်လဲဆိုရင်ရောသက်ဟာလေသူ့အကျိုးမရှာတဲ့အတွက်ကြောင့်ကိုရောကိုပဲငှက်လင့်တတ်တဲ့အတွက်ကြောင့်ပေါ့နော်အချိန်တန်တဲ့အခါမှာသူ့အဖလေသူ့စီကိုလာဖို့ရတဲ့မွေးထွေးတဲ့ဖိတ်ခေါ်မှုကိုလှုပ်ဆောင်နိုင်တာဖြစ်ပါတယ်တဲ့ရောသက်ရဲ့ရောသက်မှာအိမ်မက်များရှိတယ်တဲ့သူ့ရဲ့အိမ်မက်များနဲ့အခြားသူများရဲ့အိမ်မက်များကိုသူကလေအနက်ပြန်နိုင်ခဲ့တဲ့သူဖြစ်တယ်ပေါ့နော်အဲ့ဒီအိမ်မက်များအပြင်နဲ့တော့သူဟာလေအဲပြည့်စုံပြီးဖြစ်ခဲ့တယ်တဲ့နော်သူအိမ်မက်တွေလေသူရဲ့အိမ်မက်တွေလည်းတစ်ပြေးချင်းနဲ့ပြည့်စုံတာဖြစ်ပြီးပေါ့ကွာဥစ္စာပေါ့ရောတက်ရဲ့ရင်းချက်ချင်းနောက်ဆုံးပိုင်းဖြစ်နေတော့လေအိမ်မက်တွေလည်းပြည့်စုံခဲ့ပြီးသူတို့ဘာကိုအိမ်မက်နမိတ်တွေကိုသူဖွင့်ပြတဲ့အရာတွေလည်းပြည့်စုံခဲ့ပြီဖြစ်တယ်တဲ့ဒါပေမဲ့ရောတက်ဟာတဲ့ရောတက်ဟာသူကအရာတစ်ခုသူ့ရဲ့တက်တာမှာလိုအပ်နေတယ်လို့သူကလေနားလည်ထားတယ်တဲ့အဲ့ဒီအရာကဘာလဲဆိုရှင်အဖရဲ့မျက်မှောက်တော်ပဲဖြစ်တယ်တဲ့နော်အဖရဲ့မျက်မှောက်တော်ပဲဖြစ်တယ်တဲ့နော်ဥစ္စာလူအနေနဲ့ပြောရမယ်ဆိုရင်တော့တဲ့ရောတက်ဟာသူ့အဖရဲ့မျက်မှောက်တော်ကလွေးရင်တဲ့ဘယ်အရာကမှကျင့်တတ်မှုကိုမပေးနိုင်ဘူးလို့သူကနားလည်ထားတာဖြစ်တယ်။သူ့အဖရဲ့မျက်မှောက်ဟာလေသူ့အတွက်လုံခြုံတယ်သူ့အတွက်ပေါ့နော်ကျင့်တတ်အားရစရာဖြစ်တယ်။သူ့ကိုယ်တိုင်တော့လုံဆောင်ခြင်းမရှိဘူးပေါ့နော်။ဒါကြောင့်မလို့နော်သူကဘာလုပ်လဲဆိုရှင်နော်စိတ်ရှည်စွာနဲ့မှန်ကန်သောအချိန်ကိုပဲသူကအမြဲစောင့်နေတဲ့။နော်ကိုယ်နဲ့လုံလုံလေသူကပထမအုပ်ချုပ်ခြင်းမှာလေကိုယ်နဲ့လုံလုံကလေသူဘာကိုမှမလုံဆောင်ခဲ့ဘူးတဲ့။သူ့အဖကိုလေသူ့စီကိုလေအဲကိုလေအစပေါ့နော်ယာတုထန်တာရတာနဲ့နော်အခွင့်ရေးရတာနဲ့အာဏာရတာနေလေသူ့အဖကိုချက်ချင်းသွားခေါ်တာမျိုးလေမရှိခဲ့ဘူးတဲ့သူကအချင်းကိုငှက်လင်ပြီးစောင့်စားတဲ့အဲစောင့်စားတဲ့အဲဆိုတာကိုလေကျမတို့နားလည်ရတယ်ပေါ့နော်အဲ့ဒါကိုကြည့်ချင်းအဖြစ်ပေါ့နော်ကျမတို့ဗတိရလေဆိုရှင်ရောတက်ဟာလေသူ့ဘာသူအလင်းတစောပေါ့ဘေယာကူမလေလုံဆောင်တဲ့အလေလာမရှိဘူးပေါ့နော်ဘာမှအလေလာမရှိဘူးသူကလေတကယ်ပဲအဖရဲ့ဟိုတော့ဥစားပေါ့ဖျားသခင်ရဲ့ပေါ့နော်ဥစားပေါ့အချိန်ကိုသာစောင့်စားတဲ့အသက်တန်တဲ့အသက်ရှင်တာဖြစ်တယ်တဲ့ရောတက်ဟာတဲ့သူ့အဖကိုခေါ်ဆောင်ဖို့စေလွတ်တဲ့ခါမှာသူကိုယ်တိုင်လည်းမသွားခဲ့ပါဘူးတဲ့။ဘာကြောင့်လဲဆိုရင်အဖတိတ်ဆုံးတဲ့အခါမှာအဖကိုမြုပ်နှံရအချိန်ရှိတယ်အရှိတယ်လေအချင်းအဖတည်တဲ့အခါမှာတော့အဖကိုမြုပ်နှံရအချိန်ရှိတယ်ဆိုတော့သူအဖကိုခေါ်ဆောင်ဖို့ရအချိန်လည်းမရှိလို့မဟုတ်ဘူးတဲ့။နော်ဒါပေမဲ့သူ့အဖကိုလေခေါ်ဆောင်ဖို့သူကလေလူကိုလည်းမစီလို့ဘူးသူကိုယ်တိုင်လည်းဘာမှမကြိုးစားဘူးပေါ့နော်။ရောတက်ဟာသူကိုယ်တိုင်လိုက်မသွားချင်ရင်လိုက်မသွားတဲ့အကြောင်းရတော့ဗာလေဆိုရှင်သူဟာတဲ့အကန့်တတ်ခံဖို့အတက်ကခခဏဖြစ်တယ်ဆိုပြီးတော့လေခေါ်ပြထားတာကိုတွေ့ရပါတယ်လို့အဲ့အကန့်တတ်ခံတာဖြစ်တယ်ပေါ့နော်အဲ့ဒီရေရှာရ46ငွေ28မှာလေခေါ်ပြထားတယ်ပေါ့နော်အဲ့ရောတက်ဟာဖျားသခင်ရဲ့ကန့်တတ်မှုအောက်မှာတဲ့ပြည့်ဝစွာရှိသောလူတူဦးဖြစ်တယ်ဆိုတော့ကိုလေသိရတယ်ပေါ့နော်ဒါမို့ပေါ့နော်ကျမတို့သင်ဟာတဲ့နော်ကိုတဲ့အုပ်စိုးခြင်းမရှိတဲ့ကောင်းသောကောင်းသောအုပ်စိုးသူမဖြစ်နိုင်ဘူးတဲ့နော်တင်ဟာတဲ့မိမိကိုယ်ကိုယ်တို့အုပ်စိုးခြင်းမရှိနဲ့တင်ဟာကောင်းသောအုပ်စိုးသူမဖြစ်နိုင်ဘူးတဲ့တင်ခံစားရတဲ့အတိုင်းနဲ့ဒေါသထွက်မယ်ဆိုရင်တဲ့တင်ဟာတဲ့တန်ရှင်သောဝိညာဉ်တော်ရဲ့အုပ်စိုးမှုအရာမှာတဲ့ရွေးချော်သွားမှာပဲဖြစ်တယ်တဲ့နော်အဲရွေးချော်သွားမှာပဲဖြစ်တယ်တဲ့ဒါကြောင့်မလို့ကျမတို့ခါလေဖျားသခင်ရဲ့ကန့်တတ်မှုအောက်မှာလေရှိနေခြင်းဖြစ်တာလေနဲ့အခြားသူများကိုလေအုပ်စိုးနိုင်တာဖြစ်တယ်တဲ့ဒါကြောင့်ကျမတို့ခါလေဘယ်နော်ကတ္တမှုရှိတဲ့အသက်တာကိုလေကျမတို့ခါလေရယူတတ်ဖို့ဖြစ်တယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ကျွန်တော်တို့ဒီတဲ့ဖျားသခင်ကတ္တမှုအောက်တွေရှိနေခြင်းမှာတဲ့လာမြင့်ခေတ်ကလာနိုင်တဲ့ဘယင်အကောင်းဆုံးဆုံးမပဲ့ပြင်ခြင်းဖြစ်တယ်တဲ့ဒါကြောင့်လာမဲ့နိုင်ငံတော်ခေတ်မှာလေကျမတို့ရဲ့အသက်တာကခလေးဆန်နေမယ်ကတ္တချင်းမခံသူဆိုလို့ရှိရင်တဲ့ကျမတို့ခါလေလာမဲ့နိုင်ငံမှာလေဘယင်တို့ပဲ့ပြင်ဖြစ်တဲ့ခရစ်တော်နဲ့အတူကျမတို့ကအုပ်စိုးသူမဖြစ်နိုင်ဘူးပေါ့နော်အဲ့ဒါမို့ကတ္တချင်းအောက်မှာပေါ့နော်အသက်ရှင်ခြင်းဟာအသက်ရှင်
အသက်ရှင်ရင်းချက်ဖို့ရန်ဖြစ်တယ်တဲ့နော်ကျမတို့ရဲ့အသက်တာကတ္တမှုအမှာအသက်ရှင်လို့ရှင်နော်ကျမတို့ရဲ့အသက်တာရောတက်လို့ရင်းချက်ဖို့ဖြစ်တယ်ပေါ့နော်အဲ့ဒီစကားဟာတဲ့သခင်ဖျားပြန်လေရယူခြင်းနဲ့အသင်းတော်အသက်တာကိုတဲ့ချစ်တော်သူများအားလုံးကိုတဲ့မဆပါစေတဲ့နော်ဇာယသူကနေပြီးတော့လေပြောပြထားတာဖြစ်တယ်ပေါ့နော်ဆန္ဒပြုတာဖြစ်တယ်သခင်ဖျားရဲ့ပြန်လေရယူခြင်းနဲ့တဲ့ကျွန်တော်တို့တွင်တဲ့ခြားနာသောနောက်ခံများခြားနာသောအနေထားများနဲ့အယူဆများရှိကြပါတယ်တဲ့နော်အဲကျမတို့အဲသခင်ဖျားကျမတို့ယုံကြည်သူတွေပြန်လေရယူတဲ့အခါမှာယုံကြည်သူတွေရဲ့အသက်တာမှာလေတောင်နေတောင်မတူဘောနော်ခြားနာတဲ့နောက်ခံရှိမယ်အကြောင်းအရာတွေခြားနာတဲ့အနေထားတွေလည်းရှိမယ်အယူဆတွေလည်းမရှိကြမှာပဲဖြစ်တယ်တဲ့ခြားနာသောအရာများအားလုံးကြောင့်ကျွန်တို့ကတဲ့ကန့်သက်ခြင်းရှိဖို့လိုအပ်တယ်အဲ့ဒီခြားနာမှုတွေရှိနေတဲ့အတွက်ကြောင့်တဲ့အချိန်နေခြင်းမတူဘူးเนาะကျမတို့စိတ်နေစိတ်ထားခြင်းလည်းမတူဘူးเนาะခြားနာမှုတွေရှိနေတဲ့ကြောင့်ကျမတို့ကကန့်သက်ခြင်းကလိုအပ်တာဖြစ်တယ်တဲ့ကျမတို့ကကန့်သက်ခြင်းမရှိပဲနဲ့တဲ့ကျွန်တို့ရဲ့ခံစားချက်ကိုလွတ်လပ်စွာပဲကျမတို့ကလုံဆောင်ပဲဖော်ပြမယ်เนาะဆိုလို့ရှိရင်မဖြစ်လာနိုင်လေဆိုရှင်ထိခိုက်မှုတွေဖြစ်လာနိုင်တယ်တဲ့เนาะဒါကြောင့်ကျမတို့ကလုံဆောင်တဲ့အရာကိုနောက်ပိုင်းမှာနောက်တရလာမှာဖြစ်တယ်တဲ့ဒါကြောင့်ကျမတို့ကလေဒီကတ္တမှုအောက်မှာလေရှိခြင်းဟာလေတိတ်ပြီးတော့အရေးကြီးတယ်ဆိုတာလေးကိုလေယောသရဲ့အသက်တာအပြင်ပေါ့နော်ဖော်ပြထားတာကိုတွေ့ရတယ်ယောသဟာလေဘာတစ်ခုမှအရင်တစောမလွတ်ဘူးသူအာနာရတယ်နော်သူကလေအာနာရလေအာနာရသူလို့လေအခွင့်အရေးယူပြီးတော့လေသူ့အဖအကိုလေစောစီးသွားခေါ်တာမျိုးလည်းမရှိဘူးပေါ့နော်ကဲပဲပေါ့နော်သူကလေအချိန်ကိုငန့်နေတက်ပြီးတော့ဖះရဲ့အုပ်စုမှုအောက်မှာအကန့်တက်နေအသက်ရှင်ပြီးတော့နော်လှုပ်ဆောင်နေဆိုတာလေးကိုလေတွေ့ရတယ်ပေါ့နော်ဒါမို့အဲ့ဒါကြောင့်လို့တဲ့ဒီနေ့ကျမတို့တွေလည်းလေနော်ကျမတို့တွေလည်းလေစပါးရေးကြည့်လေဆိုရှင်သူကဲ့သို့ပဲနော်ဖြစ်သူကဲ့သို့အသက်တာမျိုးဖြစ်ဖို့ရည်ကြီးပါတယ်တဲ့သင်ဟာတဲ့နှစ်လူပွေတော့အသင်းတော်အသက်တာကိုရချင်သလားတဲ့နော်ရချင်တဲ့သင်ဟာလေကန့်သက်ခြင်းအောက်မှာသင်ကိုယ်ကိုညှင်းပယ်ရမယ်တဲ့နော်ကျမတို့ဟာကန့်သက်ခြင်းရှိဖို့လိုအပ်တယ်ပေါ့နော်အင်းသခင်ခရစ်တော်ကိုယ်တိုင်လေလေအနှစ်30လုံးလူစားတိကိုခံတဲ့အခါမှာသူလည်းကန့်သက်ခြင်းကိုနော်ခံယူပြီးတော့ခင်ဗျားတို့ရဲ့ပြောစီလိုတဲ့စကားခင်ဗျားတို့သွားစီလိုတဲ့နေရာခင်ဗျားတို့လှုပ်စီလိုတဲ့အရာကိုပဲသူလှုပ်ဆောင်လေဆိုတာကိုတွေ့ရတယ်ရှင်းပြန်ထမြောက်ပြီးပါသားလေအကန့်အသတ်မရှိတဲ့အသက်တာအဖြစ်သူဟာနော်လှုပ်ဆောင်လေဆိုတာကိုတွေ့ရတယ်ပေါ့နော်ကျမတို့အားလုံးလည်းအဲ့ဒီလိုကျမတို့လည်းသင်ယူဖို့လိုအပ်ပါတယ်တဲ့ယောသဟာဆိုရှင်အတ္တကိုညှင်းပယ်သောသူမဟုတ်ဘူးဆိုလို့ရှင်တော့တဲ့အဲ့လိုလိုအခြေအနေမှာဖျားသခင်တိုင်းကတော့ယူဆောင်ရလက်တွေ့ကျသောနိလမှာတိနာလည်းနိုင်မှာမဟုတ်ဘူးတဲ့လက်တွေ့ကျသောနိလမှာလည်းဖြစ်လာနိုင်မှာမဟုတ်ဘူးတဲ့ယောသဟာဆိုရှင်အတ္တကိုညှင်းပယ်တယ်ဖျားသခင်ရဲ့အုပ်စိုးမှုအောက်မှာသူ့ရဲ့ကန့်တတ်ခဲ့ခြင်းမှာတဲ့နိုင်ငံတော်အတ္တကိုလက်တွေ့လှုပ်ဆောင်ရတော့ချက်ဖြစ်တယ်တဲ့အမှုယုံကြည်သူရဲ့အတ္တမှာလည်းပေါ့နော်ကျွန်မတို့ပေါ့နော်ဒီစပ်ပေါ့လောကမှာအသက်ရှင်တဲ့အခါမှာလည်းကျွန်မတို့လည်းကိုတော့ရှိကိုကျူးပြီးတော့လှုပ်ဆောင်တဲ့အတ္တမျိုးမရှိဘူးနော်ကျမတို့ပြောစုတွေးခေါ်ကြံစီလှုပ်ဆောင်တာမရှိဘဲနဲ့ကိုရောစီမှာလေကျမတို့ကအမြဲပဲနော်ကျမတို့ကအလိုတော်ကိုရှာပြီးတော့လှုပ်ဆောင်ဖို့သူ့ရဲ့ကန့်သက်ချက်ထဲမှာကျမတို့ကလည်းအသက်ရှင်ဖို့ရောတက်လို့ပေါ့နော်ကျမတို့ဆောင်စားတတ်ဖို့ဖြစ်တယ်တဲ့အဲ့ဒါဟာလေလက်တွေ့ကျတဲ့လှုပ်ဆောင်တဲ့တုတ်ချက်ဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်အဲ့ဒီပြင်းမြောက်ပြည့်စုံခြင်းနဲ့အစ်ရှင်လူမျိုးတို့ဒီတဲ့နိုင်ငံတော်ဤမှုရောဝမ်းမြောက်ခြင်းကိုတဲ့နိုင်ငံတော်ရဲ့မှုရောဝမ်းမြောက်ခြင်းနိုင်ငံတော်ရဲ့တဲ့မွေးလို့ဝမ်းမြောက်ချူများဝေကြတာဖြစ်တယ်တဲ့နော်ယောသဟာဆိုရှင်နော်ယောသဟာတဲ့အစ်ဂျစ်ပြည်မှာတဲ့သူ့ရဲ့အုပ်စိုးခြင်းပထမ6နှစ်အတွင်းမှာတဲ့သူဟာသခင်ဖျားကိုတဲ့တစ်ချိန်အကြိမ်ချိန်ပေါ့နော်ဆက်သွယ်ခဲ့တယ်နော်သူဟာသူ့ရဲ့အဖကိုတဲ့တွားရောက်လက်ပတ်ချင်းနေတဲ့ဆက်လင်းပြည်တဲ့သခင်ဖျားကိုဆူတောင်းကောင်းဆူတောင်းပါလိမ့်မယ်တဲ့စာရေးသူကလေဖော်ပြထားတာပေါ့နော်သခင်ဖျားဟာတဲ့ရင်းနဲ့ပတ်သက်ကြောင်းအကြောင်းအရာကိုတဲ့သုံးသူဆုံးတရားလှုပ်ဆောင်ခြင်းမပြုရသူအားညွန်ပြခဲ့တယ်တဲ့ညွန်ပြခဲ့မှာပဲဖြစ်တယ်တဲ့နော်တပတ်နောက်တပတ်ယောသဟာသခင်ဖျားအကျွန်ုပ်အတွက်တပတ်နောက်တပတ်ယောသသည်သခင်ဖျားအကျွန်ုပ်အတွက်ဒီနေရာသို့အဖကိုခေါ်ဆောင်ရယခုအချိန်ဟုတ်ပါသလားလို့မဟုတ်ဘူးလားသူဆုတောင်းမှာပဲဖြစ်တယ်တဲ့ကျမတို့ကလည်းတဲ့သခင်ဖျားကားတဲ့သူအားတဲ့ကျွန်ုပ်တို့ဒီတဲ့သခင်ဖျားအားသူအားမဟုတ်ဘူးယခုအချိန်မဟုတ်သေးပါတင်ဤအိမ်မက်ကိုပြည့်စုံဖို့တင်ပါမယ့်လုဆောင်ဖို့မလိုအပ်ပါအသင်စီရိုးရိုးလေးသာစောင့်စားပြီးတော့ငါအားလုဆောင်ရအခွင့်ပေးပါဟုပြန်ပြောရမှာဖြစ်တယ်လို့ယုံကြည်ပါတယ်ဆိုပြီးတော့ယောသဥစ္စာပေါ့နော်စာရေးသူကနေပြီးတော့သူ့ရဲ့အမြင်အတွေးပေါ့နော်သူ့ရဲ့ယောသနေရာကနေပြီးတော့သူကလည်းအဲ့လိုမျိုးလေးပေါ့နော်ခံစားရတာလေးသူရည်ရည်သားထားတာဖြစ်ပါတယ်လို့ယောသဟာတဲ့သူ့ရဲ့ဆူတောင်းခြင်းဖြင့်တဲ့သူဒီယုံကြည်ခြင်းနဲ့အတည်ပြုခံရဒီမှာတဲ့သူ့ရဲ့အိမ်မက်များဟာတဲ့ဘုရားသခင်ထာမဖြစ်ပြီးတော့ဖျားသခင်ကိုယ်တော်နဲ့ဟာသူ့အရာကိုပြည့်စုံစေလိမ့်မယ်ဆိုတာကိုလေ
စိတ်ချမှုရှိတယ်ပေါ့နော်။ယောသဟာမြည်သည့်အရာကိုမြလုံဆောင်ရမလိုသောကြောင့်တဲ့သူဒီတိတ်ဆိတ်စွာပဲနေနေတယ်တဲ့။သူ့မှာရှိတဲ့ခွန်အားနဲ့သူလုံဆောင်ဖို့မတက်ဆွမ်းနိုင်ဘူးတဲ့ဆိုပြီးတော့လေကိုပြထားတယ်။သူ့ရဲ့ညီကိုများဟာအေဂျစ်ပြည်သို့ပထမအချိန်ရောက်ရှိလာတဲ့အခါမှာသူ့အဖအသူ့စီတို့ရောက်ရမြည်သည့်အရာကိုမြလုံဆောင်ခြင်းလည်းမရှိခဲ့ဘူးစာလေးကိုလေကိုပြထားတယ်ပေါ့နော်။အကြောင်းလို့ပေါ့နော်။ဥစားပေါ့နော်ကျမတို့ကလည်းအဲ့ဒီအတ္တကိုအမှန်တကယ်ညှင်းပယ်ပြီးတော့လေကျမတို့ကလေကားတိုင်ကိုလေစစ်မှန်စွာကျမတို့အတ္တမှာလေတည်ဆောင်ဖို့ဖြစ်တယ်ဆိုပြီးတော့လေယောသရဲ့အတ္တကိုလေဖော်ပြထားတယ်ပေါ့နော်အဲ့ကမှာကားတိုင်ကိုယူဆောင်ခြင်းဆိုတာတဲ့တင်လို့သည့်စွမ်းအားဖြင့်လှုပ်ဆောင်ခြင်းမှာတဲ့ချင်းဆောင်ဖို့ဖြစ်တယ်တဲ့နော်ကျမတို့ရဲ့ညံစွမ်းနော်ကာယအစွမ်းညံစွမ်းပေါ့နော်ကျမတို့ရဲ့အသိညာနဲ့ပေါ့နော်ကျမတို့ကနော်ဖះကိုပြေးပြထားပြီးလှုပ်ဆောင်ဖို့မဟုတ်ဘူးပေါ့နော်တင့်ရဲ့အလူဆန္ဒပြည့်စုံစရာလူအပ်သောအရာခတ်တဲ့ကိုလှုပ်ဆောင်ရတင့်မှာအရေးချင်းတွေရှိသည်ဖြစ်စေလုပ်ပိုင်ခွင့်အာဏာတွေရှိတာပဲဖြစ်စေနော်အခြေအနေအမျိုးမျိုးကတော့ကိုယ့်ရဲ့အစွမ်းအစကိုလေအမိပြုပြီးလှုပ်ဆောင်နိုင်တဲ့အခြေအနေရှိအောင်ပါတဲ့နော်အဲ့ဒီအရာတွေကိုလေအားလုံးနော်ရှင်းရှင်းရမှာဖြစ်တယ်တဲ့နော်အဲ့လူနဲ့တဲ့သင်ဟာတဲ့အတ္တမဆုံးသောသူဖြစ်မယ်တဲ့အတ္တမဆုံးအဲ့ဒီလိုပေါ့နော်ကို့မှာလေလွတ်ဆောင်နေတဲ့အစွမ်းအစဒီရှိအောင်မှာနော်ကျမတို့ခါလေဖျားသခင်ပုံမှာပဲငတ်လင်းပြီးတော့ပေါ့နော်ကျမတို့ကအသက်ရှင်တတ်ခြင်းဟာဆိုရှင်ကျမတို့ကအတ္တမဆုံးသောသူဖြစ်တယ်တဲ့အတ္တမဆုံးသောဆိုတာတဲ့အဲတစုံတရာကိုလွတ်ဆောင်ရတက်ဆွမ်းသောသူမဟုတ်ပဲတဲ့လုတ်ဆောင်ရတက်ဆွမ်းပြီမဲ့မလုတ်တာဖြစ်တယ်တဲ့ပေါ့နော်။အကြောင်းမျိုးပေါ့နော်။ကျမတို့ကယနေ့ကျွန်တို့တို့စီထိုကဲ့သို့သောလူဖြစ်ရာလူအပ်ပါတယ်ဆိုပြီးတော့နော်။အဲဖော်ပြထားတာကိုတွေ့ရပါတယ်။လုတ်ဆောင်ရဆွမ်းအားရှိတော့လေမလုတ်ဆောင်ရတက်ဆွမ်းခြင်းဖြင့်နိုင်ငံတော်အသက်တာသည်တဲ့။ရောက်ရှိလာမှာဖြစ်တယ်။ယနေ့ကျွန်တို့တို့စီလည်းထိုကဲ့သို့သောရောတက်ကဲ့သို့သောလူဖြစ်ရာလူအပ်တယ်ဆိုပြီးဖော်ပြထားတယ်။အဲကျွန်တို့တို့စီထိုကဲ့သို့မဖြစ်နိုင်ဟုကျွန်တို့တို့ကိုယ်တိုင်တန်တရာမရှိရပါတဲ့ကျွန်တို့တို့ဤအသက်တံမှာလွတ်ဆန်ရတက်ဆွမ်းနိုင်တော့လေမလွတ်ဆန်ရဆွမ်းအားရှိသောအသက်တံမျိုးမဟုတ်ပါကျွန်တို့တို့သည်တစုံတရာကိုလွတ်ဆန်ရအခွင့်ရရှိသောကထိုအရာကိုလွတ်ဆောင်နေသို့တော့ခရိယဤခရစ်တော်ဤအသက်သည်တဲ့လုံနိုင်သည့်အစွမ်းကိုမလွတ်ဆန်ရဆွမ်းအားတကူရှိတယ်တဲ့ကျွန်တော်တို့လုံနိုင်တဲ့အခြေအနေဆွမ်းအားတွေရှိနေမှာတဲ့ကျွန်တော်တို့ကလေဖျားသခင်ကကျမတို့ကိုမဖွင့်ပြရင်မလုဆောင်ဘူးပေါ့နော်ဖျားသခင်ကကျမတို့ကိုဖွင့်ပြမှလမ်းဖွင့်ပေးမှပဲကျမတို့ကလုဆောင်ဖို့ဖြစ်တယ်ကိုယ့်ရဲ့အစွမ်းအစကိုရှေ့တန်းတင်ပြီးတော့လုဆောင်တော့လေဖျားကမနစ်သက်ဘူးဆိုတာလေပေါ်ပြထားတယ်ဒါပေမဲ့အင်္ဂလိပ်လေးချမ်းဤတဲ့တောချက်ဖြစ်တဲ့သခင်ယေရှုရဲ့အင်္ဂလိပ်လေးချမ်းတောချက်ကတော့သခင်ယေရှုရဲ့အသက်ပဲဖြစ်တယ်တဲ့နော်သူမှာတဲ့မကြခဏအရာများစွာကိုလှုပ်ဆောင်ရမှန်ကန်သောပတ်ဝန်းကျင်အနေထားစွမ်းအားတွေရှိပေမယ့်ရှိခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့ဒီအရာတွေကိုသူကလှုပ်ဆောင်ရစွမ်းအားတကူတည်းရှိတယ်ဒါပေမဲ့ဥပမာတဲ့ကိုလိုသည်တဲ့ကိုလိုသည်သူ့အားကဲ့တင်ရန်အဖတ်ထားနဲ့ကောင်းကင်တမန်နဲ့ဆက်နှစ်တက်ကိုဆေးလွှတ်ရတောင်းဆိုနိုင်တယ်ပေါ့နော်သခင်ရှိရဲ့ဥပမာလေးနဲ့ဖော်ပြထားတာပေါ့နော်စာရေးစီကနော်ကောင်းကင်တမန်ဆက်နှစ်တက်ကိုလေဆေးလွှတ်ပြီးတော့တောင်နော်ကားတွေပေါ်မှာအတိမ်ခံဖို့လှုပ်ဆောင်နိုင်တယ်ပေါ့နော်ဒါပေမဲ့သခင်ဖျားတွေနဲ့အဲ့ဒီလိုမလွတ်ဆောင်နိုင်ရစွမ်းအားလည်းရှိတယ်ဆိုတာကိုနားလည်ရတယ်ဒါမို့ယုံကြည်သူရဲ့အသက်တံမှာလည်းเนาะကျမတို့ကလွတ်ဆောင်နိုင်တဲ့စွမ်းအားရှိတယ်မလွတ်ဆောင်ဖို့ပေါ့နော်အဲဆက်ပေါ့နော်အဲ့ဒီကျမတို့ရဲ့အသက်တံထဲမှာပေါ့နော်အဲ့ဒီမလွတ်ဆောင်ဖို့ပေါ့နော်ခွန်အားရှိတယ်ပေါ့နော်မလွတ်ဆောင်ဖို့လည်းခွန်အားရှိတယ်လွတ်ဆောင်နိုင်လည်းစွမ်းအားရှိတယ်သို့တော်လည်းဖျားသခင်ရဲ့အလိုတော်ထဲမှာပဲအသက်ရှင်ပြီးတော့မလွတ်ဆောင်ဖို့ဖြစ်တယ်ပေါ့နော်အဲ့ကြောင့်မို့ကျမတို့တွေဟာမဿဲ26အငယ်53ပေါ့နော်အတ္တကိုညှင်းပယ်ခြင်းကားတိုင်ကိုယူဆောင်ခြင်းအသက်တာဟာတဲ့နိုင်ငံတကူယူဆောင်သည့်အသက်တာဖြစ်တယ်တဲ့ပေါ့နော်ဒီကြောင့်မို့ကျမတို့ရဲ့အသက်တာထဲမှာကားတိုင်အဖြစ်တည်ပြီးပေါ့နော်ကျမတို့ရဲ့ကားတိုင်အဖြစ်ကျမတို့ကတည်ပြီးကျမတို့ဘာမှမလုဆောင်နိုင်ဘူးကိုတော့လုဆောင်မှသာလေကျမတို့ကလုဆောင်နေတာဖြစ်တယ်ဆိုရဲအသက်တာကိုဝန်ခံပြီးတော့တဲ့ကျမတို့ကလေမိမိရဲ့အတ္တအလိုကိုညှင်းပယ်ပြီးတော့ကိုတော့ကိုယ်ရဲ့အဆူချင်းအောင်မှာအသက်ရှင်ပြီးတော့ပေါ့နော်ကျမတို့ကလေသခင်ဖျားကိုပဲနေရာပေးဖို့ဖြစ်ပါတယ်ဆိုတာလေးကိုလေဒီနေ့ယောသရဲ့အသက်တာလေးအဖြစ်ကျမတို့ကိုကြွေးမွေးသွားတဲ့ပေါ့နော်ဒီနှုတ်ကပတ်တော်လေးအဖြစ်ဖျားကိုသူပဲကျေးဇူးတင်ပါတယ်ကျမလေးပေါ့နော်ကောင်းကောင်းလေးစစ်စစ်တတ်ဖို့ပေါ့နော်တော်တော်လေးပဲဒီမှာရှိတဲ့လူကြည့်သူများရဲ့ကြွေးမွေးခြင်းပေါ့နော်ကိုလေကျမတို့ကပြန်နေပြီးတော့စာသုံးခြင်းအဖြစ်ပေါ့နော်ကျမတို့လည်းပြန်နေပြီးတိဆောက်မှုကိုခံယူမှာဖြစ်ပါတယ်ဝိသခင်ယေရှုကိုကျေးဇူးတင်ပါ၏ငါဝင်ယူလေးကျေးဇူးတင်ပါ၏အာ